မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top Audio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာယခုဖတ်ပြပေးမယ့်ဝတ္ထုကတော့ဇာယိဆရာဆရာကြီးတော်သာဆွေရေးသားတဲ့မက္ကနင်းစီဟာသဝတ္ထုကြီးအပိုင်းလေးကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာစီစဉ်လေးကိုမစတင်မီ Subscribe လုပ်ရသေးတဲ့ကျွန်တော်ရဲ့မိတ်ဆွေများလည်းကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပေးကြပါအောင်လို့တောင်းဆိုလိုက်ရပါတယ်ခင်ဗျာဤဝတ္ထုကြီးကိုရေးသားသောဆရာကြီးတော်ရာဆွေအားလည်းရိုသေလေးစားသမှုနဲ့ဂါရဝပြုအပ်ပါတယ်ခင်ဗျာအခန်းခွန်ကကြီးအချက်ကြကြပိတ်နှံလိုက်သည်ဟုကျွန်တော်ဆိုရခြင်းမှာအကြောင်းရှိအကယ်၍ကျွန်တော်သာဆိုပါကဘာပဲဖြစ်ဖြစ်ပကြီကောင်းကိုလက်နဲ့ဖြစ်အသုံးပြုတော်မယ်ဆိုရင်ဒေါင်လိုက်သာတစ်သားပေါင်ဖြင့်ရိုက်မိမိဖြစ်သည်ထို့သောဒေါင်လိုက်ရိုက်နိုင်သည်ထားပြီးအောင်ကိုတန်ငယ်လိုတတဝါကြီးမျိုးမှာကျွန်တော်နဲ့တေအောင်လင်တို့လိုကောင်းမျိုးကတစ်ချက်ရိုက်လောက်ယုံနဲ့လဲမိပုံစံမျိုးမဟုတ်ကျွန်တော်လက်ချက်ကသူတော်သားကိုဆွပေးယုံလောက်သာရှိပေမည်ယခုမူတေအောင်လင်ကကိုတန်ငယ်ကြီးအားကာအလျော်စွာပကြီကားကိုအပြားလိုက်ရိုက်ချလိုက်မိခြင်းကြောင့်ဖြစ်သည်ဘင်းငနဲ့အတန်ကြီးနဲ့အတူပကြီကားချက်ကြီးမှာကိုတန်ခဲကြီးလက်ဘင်းတွင်ဆွလျက်သားကြီးဖြစ်နေတော်သည်ငတိကြီးမှာမျက်လုံးနှစ်ဖက်ပုတ်ခတ်ပုတ်ခတ်လှုပ်လျက်သူ့ဖြစ်ကိုသူစဉ်းစားရင်း၅စက္ကန့်မျှမှင်သက်မိ၍နေသည်၎င်းချိန်လေးကိုလည်းကျွန်တော်အေးဆွေကလက်မနေပဲတန်ဖိုးရှိစွာအသုံးချလိုက်ပါ၏သောသောကတေအောင်လင်ပဒင်းပေါက်မှခိုးစင်မီလောက်ရာတွင်အသုံးပြုရန်အကြံရှိသောကျွန်တော်အိယခင်းနဲ့ဆောင်များမှကျွန်တော်အနီကျမ်းမြေပေါ်တွင်ပုံ၍နေရာ၎င်းဆောင်ပုံကြီးကိုကျွန်တော်ကလျင်မှန်စွာကောက်ယူလိုက်ပြီးပကြီကားပေါင်တွင်ခေါင်းကျွနေသည့်ကိုသံငယ်ကြီးအားနောက်မှအုပ်ချလိုက်သည်ဆောင်တဲ့အိယခင်းများမှအလိုက်သည့်ပင်ကိုသံငယ်ကြီး၏တကိုယ်လုံးကိုဖုံးသွားတော့မှပဲငတိကြီးရုတ်တရက်အိယာမှလန့်လို့သူပမာဘလုံးပွတွေးနဲ့အော်ဟစ်ဆဲဆိုရင်တေအောင်လင်ရှိရာသို့ကိုကြီးဖြင့်ခုံ၍အုပ်လိုက်ခေါင်းမသည်တကိုယ်လုံးဆောင်များအဲ့ရခင်များဖုံးအုပ်နေသဖြင့်တစ်ဖက်ကန်းကြီးတစ်ဖွဲဖြစ်နေသောကိုတန်ငယ်ကြီးကိုလုံးကြီးအားတေအောင်လင်ကအလွယ်တကူပင်ရှောင်လိုက်ရလျာလေဤလှင်မြန်ခြင်းမျိုးဖြင့်အခန်းတွင်မှပြေးထွက်သွားတော်သည်ဒီလိုအချိန်မျိုးတွင်ကျွန်တော်အားလည်းတေအောင်လင်လမ်းစဉ်ကိုကျင့်သုံးခြင်းသာကျွန်တော်အတွက်အကောင်းဆုံးဖြစ်သည်ကိုကျွန်တော်သိပါ၏သို့သောသို့သောတသက်နဲ့တကူငနေသားတရားလွင်နဲ့ကျွန်တော်အေးဆွေတို့နှစ်ယောက်အတူတကွဦးပေါင်းဖက်ဆက်ဆောင်ရွက်ခဲ့သောလုပ်ငန်းကိစ္စအရရမှန်သမျှတို့တွင်ယခုတစ်ချိန်လောက်တခါမှအကွက်ကြခြင်းပိုင်နိုင်ခြင်းမရှိခဲ့သည်မှာအမှန်ပင်ဖြစ်သည်ထို့ကြောင့်ကျွန်တော်မှာကျွန်တော်တို့လက်ချက်ကြောင့်ပိုက်ကွန်နေမိနေသောကြားအိုကြီးအလားလုံထွေရစ်ပတ်ဖြစ်နေသောကိုတန်ငယ်ကြီးကိုကျေနပ်အားရစွာနဲ့တအောင်တနာမျှရက်ကြည့်နေမိပါသည်ကိုယ်တန်ငယ်ကြီးကသူ့အဖြစ်ကြောင့်ဒေါသကြီးကျယ်ထွက်လျက်စဉ်းစားညံဟုသမျှပျောက်ကွယ်သွားပုံရပါသည်ပထမအဆင့်အနေနဲ့သူ့ကိုယ်မှအနှောင့်ဖွယ်များဖြစ်သည့်လက်ဘင်းတွင်ဆွနေသောပကြီးပိတ်ကားကြီးကို၎င်းတကိုယ်လုံးတွင်လုံထွေးရစ်ပတ်ဖုံးအုပ်လျက်ရှိသည့်အိယခင်းနှင့်ဆောင်များကို၎င်းဖယ်ရှားပြင်ရန်သတိမရရှာဘဲတင်အောင်လွင်နှင့်ကျွန်တော်တို့ကိုသာမဲနေခြင်းကသူ၏အမှားဖြစ်တော်သည်ဤအတိုင်းရကြည့်နေရမဖြစ်သူအတိမှန်ပြန်၍မလဲလာမီအမြန်ဆုတ်ခွာမှဖြစ်တော့မည်ဟုသောအတိကလေးကျွန်တော်ခေါင်းထဲသို့ဝင်လာသည်နှင့်တပြိုင်နက်ကျွန်တော်ကဆုတ်ခွာရန်ပြင်လိုက်ပါသည်ထို့စဉ်ကျွန်တော်ခြေတံကိုကြားသွားပုံရသောကိုတန်ငယ်ကြီးမှစူးစူးဝါးဝါးနှင့်အော်ဟစ်လျက်ကျွန်တော်ရှိရာသို့ခုံအုပ်လိုက်ရာတွင်ရမော်မှထွေးကန်တစ်လုံးနှင့်တိုက်မိပြီးဟတ်ထိုးလဲကျသွားတော်သည်ဤအခွင့်ရေးလေးကိုတော့ကျွန်တော်အလဟသမဖြစ်စေခြင်းသည့်အားလျော်စွာဆွဲမိဆွဲရာရေတကောင်းတစ်လုံးနဲ့ငတိကြီးဥကောင်းရှိမိထင်ရသောနေရာကိုရိုက်ချလိုက်လေသည်ဤသည်ကပင်ဆုတ်ခွာသည့်ငိမ်တွင်ဆုတ်ခွာခြင်းမပြုဘဲရန်သူအားတိုက်စစ်ဆင်မိသည့်ကျွန်တော်ဤစည်ရေးတင်တင်ကပြုဟာအမှားတော်ပုံကြီးဖြစ်တော်၏ရေတကောင်းမှာတရဝါကြီးဥကောင်းကိုမမှန်ဘဲပကြီကားပုံကြီးကိုရိုက်မိသဖြင့်အစိမ့်စိမ့်အမောမွား꽌သွားတော်သည်ရင်းသည့်အခိုက်တွင်ရှုပ်ထွေးနေသောသူ့အထုပ်ကြီးထဲမှလက်ကြီးတစ်ဖက်သည်ကတိကတ္တထွက်လာပြီးဆက်ခနဲဆွဲမိဆွဲရာကျွန်တော်လုံကြီးစကိုဖမ်းမိသွားလေတော့သည်တွင်ကျွန်တော်မှာ
ngày đấy mà sắp đến nhà bên thông thà toa lệ cháu cả giống lì đó đi thú đó cho nó quét thà đó mà nó lấy chiếc bố lông nhìn thì khai ngang là gì ý đó cả giặc khu cho nó rủ nấu chén ra khi này ra thì chén lên mà sắc cả mày lâu đã già mì phết bả đi giặc con đã chén lâu nay cho nó bây giờ đến số đó cả cô đang nghe à bùm mồm này chén rồi thâu to lại đó secret đồ cô khai thà để phết đi mà đã đã rồi thì xong cho nó cả bây giờ mà secret cô phết bị à mỗi miếng chua là đó người đi ít là mau như cô trôi lại nhà bà rồi các bạn lưu ý cho Rocky Marciano ít về quay là đi chơi cho nó ngay em bị đông cha dễ ôn nó cho nó à lúc bên mình bông mày đó cô đang nghe gì à ít bà mà hậu thì cho nó ít bây giờ chơi là đó secret mi lê cả con ngon như à chú tây học sĩ là bà ít cho nó đi nãy nãy mà lại anh ấy bảo mà ngoài ra đã sao truyền các bạn biết sao những người chú nhà chú ra đi cái mà bên cho nó khăn truyền mà cô đang nghe gì chú mi đó xem bao gì ở đàn miêu cô cha lại nhà bà thì ít mì mía cháo chú ra bán ra lẻ bát bia nè mì thì mất đi cho nó xem mà khăn lụt được cô ít bữa nay đó đã gặp bảo truyền đồ chú ấy quên lại mì thì truyền à truyền mà đã dùng đồ uống nè à xem miếng rồi quên tay mì bì là con này chú nhà miếng mà lông thui bì đông lì bát lấy rồi nhà bà rồi đi à mày lấy tạm nhà này, nó khâu này đồ trâu quần là đồ, ở đi cái lông yên mui nà nuôi trồng, nhà mình mua lấy này để mà về, cho nó đại mi thì mà cha đủ mà khâu, cho nó anh đi mua chuyện này mà tỷ lệ nhà bà rồi đi, cho nó luôn là u da lấy này về mà xem mà để đi bu, thằng gáo quá mà hôm nay tan gì cha lại nhà pin nào, trong nhà già già lông như thế khu, cho nó lúc bắt đầu lấy nào thì cô trui lại nhà thì truyền, cho nó mà nhà rồi nhà lông biểu rồi đó đi, ý này chuyện. Xem biến thoát lấy nguồn là đó, xong đâu dĩ ở trên mà. Cô ta nghe gì nè, cho nó đốt trụ vật đi nèo mà. Khăn lẻ mà chá mẹ mò truyền. Phải dụ phía chá thoát, đáy đáy sẵn sàng, sâu mì chá rõ ý. Ý lộ trên em yếu truyền, mì thơm nhạc tắt đoà mà. Cho nó ế xuê đó là con, tên ông lên đó là con, xí à mì hù. Đã thích chá dù xa thả đó, cô ta nghe gì à. Thoát nè đó là đập phật cô, xoé mì xoé à xoé lại thì truyền. Anh đi mẹ ý, xí thơ lông đập phật cô, à chá nà gì phán sâu mì tỏa rõ ý. Tụ đủ rõ mong ý, đại biệt chân ngủ, mà chú mà lạ khăn lạy ạ đi ạ truyền. Giờ khu gây tụ, biểu đủ gây tụ đó, tắt đầu ạ dì ý lẹp chân. Chê tà lông truyền, sâu khăn lạy ạ chân ngủ. Cho nó ăn đi mẹ gà, bè ní nè mà chê nè nài mì mà hậu tì ạ lèo, quả lâu yạ ông, xu nhàn tòa bà rồi đi. Bè nè phía cổ nhà là lê hẹ, ngà nè, bà gô ngay nhìn lâu đông ạ đó, thì chê nè bè tì phía mưu chông ạ vụ đề. Sau đó ạ, đè ông lên khu yu đô con l mau suy ở đây lấy khay này, cô lấy ngã chỉ đầu bài như mẹ này, lướt sang. Anh đi mẹ ấy xuống xe là đồ đàn nhau, đàn cái gì là mà yêu yêu tòa bà đi. Anh đi mẹ cả, nên mẹ cho trả lại bì, tôi ít đôi chân này đó, với sao mẹ cô biểu biến này như mà ta lũ lê trả lại đồ cho nó à, chú sang là lũ chỉ bì. Kể mau suy, đi trên này rồi, mẹ anh đi ở bên bên đó đó xem bia bộ lũ bị trên này quậy. Đi xong đâu thấy ở đó là vậy à, lại phá công như này. Thôi chơi này cô ta nghe gì mà lũ lê thà là bị nào, tu cố gì bỏ mà sau này ai cái miếng gỗ phải xả bia lại đi. Bây giờ bây giờ gì mà mua à, tu lê bên truyền số lê là gì đấy? Cho nó cả, anh này đều chú ra về xe lại bì. Ồ, anh đi đâu nhỉ? Đã khám mà sống mi già thì gỗ, tu à u bát xe à mấy suy, tiền nhiêu lê yao này đấy, cô ta nghe gì số ra bỏ ra. Cô đang nghe, ta cho nó anh đi trò mía mía đi. Mía lâu như mía biểu gì à? Ở đây biến ra sự chơi liền, cho nó à, anh chơi chuyện gì nữa cô đang nghe gì? Anh đi mía cả, anh ở đây sao mua chuyện gì lại nhỉ? Ê, nãy mày nói già bù da về, nô, mày nghe à, lão chuyện này số này mà nó xây ra xây không phải đoan này bộ câu nào bỏ quậy, mẹ đi bây giờ đi lấy bên số thằng nào đó, anh lão đó không mày mà thèm máu nó. Nga du mong suy nè mía, lại đem bi đang cái da này ra là mong tang nghe. Anh đi mía ra cái giọng, tang nghe gì mà, ta sát sát trông toa rồi đi. Xíu xíu xe xe bố yếp xe toa gà, cho nó ả đất lệ, anh đi mía ả đất lệ chi bì. Đi mẹ, ế, trông mía mía ta xây lọc xong bế dì lùa đi. Anh đi mía, nó khán tế đi xì toa bì nào, mía khâu mía miễn đất toa rồi đi. Alo, đề yái này tình nghe bà la quá. Mẹ ạ ngào mà đau mà nè biển nên lộn đi bà là. Mẹ ạ nè, ạ đi lộ khuê ạ nà mà xì vũ xuất tìa là.
တီးဖို့မလိုပါဘူးဗျယောက်ကဟောဒီကောင်ကိုအခုချက်ချင်းကိုအပိုင်းမိုင်းကိုစုပ်ဖြတ်ပြစ်မှရမယ်ဗျနားလဲလားဟေးငါတူမြမင်းကငါရှိတဲ့စုပ်ဖြတ်ပြစ်မလို့အမတော်ဟေးတငယ်ဟေးဟေးကျွန်တော်အန်ဒီဤတားမြစ်ချက်ကိုမမှုတော်သောငတိကြီးသည်ကျွန်တော်ထံသို့တလှမ်းခြင်းတို့၍တို့၍လာတော်သည်မိရှူမိဘများထွက်လူမတက်ပြူးကျဲတောက်လောင်နေသည့်ဟစ်တလာ၏မျက်လုံးကြီးများကို၎င်းတကွီးကွီးနှင့်အန်ကျိလျက်ရှိသောတုတ်ခိုင်သည့်မူဆိုလိုနီမေယိုကြီးများကို၎င်းကရကရနှင့်အသံထွက်လူသောရေုပ်ကြီးဘေးနှစ်ဖက်မှဖြာထွက်ကလည်းဆုပ်ချေဖြန့်ချေလုံနေသောဂေါ်ဇီလာ၏လက်ကြီးနှစ်ဖက်ကို၎င်းပိုင်ဆိုင်သည့်အရက်၆ပေကျော်အနိသတ္တဝါကြီးသည်စင်တို့၏ခြေလမ်းမျိုးဖြင့်ကျွန်တော်ထံသို့ချဉ်ကပ်လာကြပြီကျွန်တော်ဘယ်သို့ရှိမည်နည်းမိတ်ဆွေစဉ်းစားသမ်းပါလစ်ပြီးထင်ပါပေါ့မိတ်ဆွေအတွက်မှားသွားပါပြီ။ဘာကြောင့်လဲဆိုတော့ကျွန်တော်အနိကလာသောတတ္တဝါကြီးအားအသေးချာကြည့်လိုက်မိသည်တွင်ရုပ်တရက်သူ့လယ်ပင်တွင်စွန့်နေသေးသည့်ဗကြီးကားချက်မှမြခင်နုအမေဒေါ်တော်ခက်ဤစရုံးကြီးတွင်စပယ်ကုန်းလေးတကုန်းကပိုကယိုပတ်ထားသည်။စပယ်ကုန်းဆိုတော့ပန်းပန်းဆိုတော့အဲပန်းပါတဲ့နာမည်ဆိုတော့ကျွန်တော်ခေါင်းထဲမှာလက်ခဏဲပေါ်ဥပြောထားသောနာမည်ပေါ်၍လာပါသည်။ကျွန်တော်အတို့နေမီနီမိတ်ဆွေကျွန်တော်ဤဟောက်ပက်ပက်မျက်လုံးနှလုံးကိုပဲခတ်မင်းမင်းနဲ့မခန့်လေးသားလောက်ခါကြည့်နေသလားသူ့ချောင်ချောင်မေးရိုးနှစ်ဖက်ကိုပဲထောင်ကနေအောင်လှုပ်ထားလေသလားလက်ပိုက်၍သို့မဟုတ်ခါထောက်ရေးပဲနေသလားအဲကျွန်တော်အနေထားကိုကျွန်တော်ကောင်းစွာမှမှတ်မိတော့တော်လဲရန်သူနဲ့ရင်ဆိုင်အံ့စဲစဲကေတရာချင်းနေမင်းဤအသွင်ဟန်ပါမျိုးနဲ့ခွဲမရအောင်တူးနေသည်ကိုတော့ကျွန်တော်ပြောဝင်ပါ၏ဤသို့သူအားရင်ဆိုင်နေရသည်ကိုပဲအရသာရှိလာတော့လဲကျွန်တော်အချိန်သိပ်ဆွဲရင်မဖြစ်ပါနို့မဟုတ်ရင်စက္ကန့်ပိုင်းအတွင်းကျွန်တော်မှသူအားဘာမှပြန်မပြောနိုင်သည့်အခြေအနေမျိုးရောက်သွားရပါလိမ့်မည်ဒါကြောင့်ဒီမဲ့ကိုလူကျုပ်ကိုတစုံတစ်ခုမလုပ်ခင်ကိုလူရဲ့မခင်နေစီအကြောင်းကိုနားထောင်သွားအောင်ဗျာခါကွေကျွန်တော်ဒီခလုတ်လေးတစ်ချက်နှိမ့်လိုက်ုံနဲ့မြင်းကောင်ကြီး85အသန်းအားရှိသည့်ရေအားလေးစစ်ဒိုင်နမိုကြီးကိုလဲသွားရသောအလုံမျိုးကို၎င်းဝိုင်းရပလင်းလေးနဲ့ရိုက်ခွဲလိုက်ုံများနဲ့တန်ချိန်85သောင်းရှိပင်လယ်ကူးသင်္ဘောကြီးရေတို့ကျသွားရသည့်အလုံမျိုးကို၎င်းမလုတ်ခဲ့ဘူးယို့အမှန်ပါသို့သော၎င်းအခမ်းအနားမျိုးကိုဖွင့်လျက်ရန်အတွက်ကုလသမဂ္ဂကကျွန်တော်အားဖိတ်ကြားသဖြင့်အာနာပါနာသွားရောက်ဖွင့်လျက်ရသေးအောင်တော့၎င်းအချိန်မျိုး၌ခံစားရမည်ကျွန်တော်ဤလှုပ်ရှားမှုပီတိဖြစ်မှုမျိုးမှာယခုအချိန်တက်ပုံမီမထင်ပါဘလူး85ကောင်ဤတောင်းကျမ်းမှုအားနဲ့ညီမြလျက်ရှိသည့်ကိုတန်ငယ်ကြီးမှာကျွန်တော်ကစကားလေးတစ်ခွန်းထုတ်ပြောလိုက်ုံနဲ့ကြားရှိရောက်သည့်သူငယ်ပမာချက်ချင်းငြိမ်ဝှက်ပြပြသွားရခြင်းမှာအလွန်အမင်းအံ့ဩစရာကောင်းနေတော်သည်သူမျက်နာမှာရုပ်ချီးပင်အမေရိကန်ငွေနာကျဥကဲ့သို့ဖြူပွေသွား၏ထို့နောက်ရုတ်တရက်ကြိုက်ကြိုက်ဆူးနေသည့်ရေနွေးအိုးတဲ့သို့ပြစ်ထည့်ခြင်းကိုခံလိုက်ရသည့်၎င်းကျဥခမရလိုပင်ကြီးမားပြင်းထန်လာသောအန္တရာယ်ကြီးတစ်ခုကတကိုယ်လုံးကိုတဖြန်းဖြန်းနဲ့ဝါးမြူသွားပုံရတော်သည်ဟမ်ခမရဒီကြောင့်ကိုသိတယ်သိတာပေါ့ဗျ तू ကဘလို့အကြောင်းလဲပြောသားများဆက်မေးလင်ကအချိန်နဲ့တမျိုးပြောင်းလဲကောင်းပြောင်းလဲသွားမည်သို့တော်သူကဤသို့မဟုတ်ဟမ်ဘလို့ကနေဘလို့သိသွားတာလဲဗျာကျုံနီးနဲ့ကျုပ်ပေါ်ဗျာဟမ်သူကကျန်တကာဘုတ်တွေ့သည့်ခွေးအိုကြီးဤမျက်နာမျိုးဖြင့်ကျွန်တော်အားကြည့်လိုက်ကသူ့ကိုကြီးကိုကျုံနိုင်သမျှကျုံ၍ကိုဆွေကနှုတ်ဆောင်သေးတဲ့လူကြီးလူကောင်းတစ်ယောက်ပါနော်ဒီကြောင့်ကိုဘသူမှမပြောဘူးမဟုတ်လားဟမ်ကိုဆွေသူကအလွန်ချိုးသားအောင်ချိုးသားပြီးပြောလိုက်တော့သူ့အတန်ကြီးမှာကပြာသူကြောင့်သူဤညီအတန်ကြီးမျိုးဖြစ်နေသည်ကျွန်တော်ကမျက်နာကိုအနှဲငယ်ပင့်လိုက်ကမပြောနဲ့ဆိုလဲမပြောဘူးပေါ့ဗျာဟာယေရှုတင်လိုက်တာကိုဆွေရဲ့မလိုပါဘူးဗျအဲဒီမဲ့ကိုတန်ငယ်ခမားသာကျွတ်တူနဲ့ဆက်ဆံတဲ့အခါမှာအခုလိုအမှားရင်းမဖြစ်ပါစေနဲ့သူမှပြရာခတ်သွားကဟိုမဖြစ်เสียပါဘူးကိုဆွေဟုတ်တယ်ဗျာကျွန်တော်ကမိုင်မဲလုံးပါတယ်
နောက်ဒီလိုလုံးဝမဖြစ်စေရပါဘူးဗျမှန်ကြည်သန်ကြည်သန်ကျွန်တော်ကြောင့်ကိုဆွေရဲ့လုံကြီးတွေကြီးမွားကုန်ပြီထင်ပါရဲ့သူကကျွန်တော်လုံကြီးအောင်နာသားများကိုပင်ဆွဲဆန့်ပေးနေသဖြင့်ကျွန်တော်မှာမျက်နှာထအတော်ခက်သွားရသေး၏ကိစ္စမရှိပါဘူးဗျာနောက်ကသာကျွတ်တို့အခုလိုကြမ်းကြမ်းတမ်းတမ်းနဲ့ချင်းချောက်တာမျိုးတို့လူချင်းစုံမိရင်ပမာမခံပြောတာဆိုတာမျိုးတို့မဖြစ်မိအောင်သာဆင်ញံပါဗျ။အိုးကိုဆွေရဒီလောက်တော့ပြောနေရမလိုပါဘူးဗျ။ဟုတ်တယ်။ကျွန်တော်ကကိုဆွေပြောသလိုလူဘူတော်ကြီးတက်တက်ပဲကိုဆွေရဲ့အမိုင်မဲမှုပြီးတာတွေလည်းခွင့်လွှတ်ပေးဖို့တောင်းပန်ပါတယ်ဗျာ။နောက်ကဘယ်တော့မှမမှားရပါဘူးကိုဆွေ။အေးဗျာခင်ဗျားလည်းဝတ်စားလေးပါလေသွားလဲလိုက်ပါဦး။ဂတိကြီးမှာတခိဏကအလွန်နားထောင်သောကပ်ပလီကျွန်းကြီးအလားခေါင်းကြီးငုံလျက်ထွက်ခွာသွားလေတော်သည်မော်တော်ဆိုင်ကနောက်မှအိတ်စောပိုက်အလားတဖုတ်ဖုတ်မြည်လာအောင်စိတ်လှုပ်ရှားနေသောအန်တီမြမှာကျွန်တော်အားသူ့တူတော်မောင်အေးဆွေမှဟုတ်ပါလေစဟုသောတန်လျာမျက်စိနှင့်ကြည်လိုက်သည်နောက်မှတက်ပြင်းကိုချလိုက်ပြီးမောင်ဆွေဘလို့ဖြစ်တာလဲမောင်ဆွေရဲ့မင်းဒီတက်တော်ဝါကြီးငြိမ်သွားအောင်ဘလို့များလှုပ်လိုက်တာလဲဟဲ့ကျွန်တော်ကပေါ်ဒီပေါ်စပခုံးနှစ်ဖက်ကိုတွန့်ပြလိုက်ပြီအလကားပါအန်ဒီယာဒီကောင်မျိုးကြီးနဲ့ဆက်ဆံတဲ့အခါမှာဒီလိုပဲနိုင်ပေါလေးတစ်ခုကတော့ရှင်းအောင်ပါဗျာဒါတော့ဒါပေါ့ဒါတဲ့ခုနမင်းသူ့ကိုပြောလိုက်တဲ့မခင်နေစီဆိုတာဘယ်သူတုံးကွသူနဲ့ရောဘလို့ဆက်ဆက်ရှိလို့တော့ဒီတော့မှပဲကိုဟာကိုအကြွားပူမိသည့်အဖြစ်ကိုနည်းနည်းရှက်သွားကဩဒီလိုပါအန်ဒီယာသောသောကပြောတာမှတ်မိသေးလားတန်ခဲကြီးရဲ့နိုင်ပုတ်ကိုသိအောင်လို့ပေါ်ဦးအကူကြီးနဲ့ကျွန်တော်ကရှာခိုင်းထားတယ်မို့လားဗျအဲ့ဒါကိုပေါ်ဦးကသောသောလေးရတယ်မဲသူတို့လာအပသာလို့ခေါ်တဲ့လူကုန်သားများကြီးအကျိုးတော်ဆောင်ပုဂ္ဂိုလ်များတမကအတွင်ရမှုစီကိုဖုံးဆက်စုံစမ်းလို့ဒီကောင်ကြီးရဲ့လူသီးမခံတဲ့လှုပ်ဝှက်ချက်ကိုသိလိုက်ရတာပဲအန်တီရဲ့အန်တီမြနှစ်ချက်ရှင်ပြုံးသွားကဟေးဟန်ရလိုက်လေမောင်ဆွေရဲ့မင်းဒီလူကြီးဒီလောက်ငြိမ်သွားပုံထောက်တော့မခင်နေသည်နဲ့ဖြစ်ခဲ့တဲ့အဖြစ်ကတော်တော်ကိုကြီးကြီးကျယ်ကျယ်နဲ့စိတ်ဝင်စားစရာကောင်းလိမ့်မယ်ထင်တယ်ဟေးငါ့ကိုပြောပြသားမအောင်ဒါတော့ကျွန်တော်လည်းမသိဘူးအန်ဒီယာပေါ်ဦးကသူတို့အသိဥပဒေပုံမှာဆက်တဲ့အရာအသိသားမဟုတ်တဲ့လူကိုပြောပိုင်ဝင်လည်းမရှိလို့တဲ့ဒါကြောင့်ဒီတော့ချက်ဖြစ်တဲ့စကားလုံးပဲပြောတယ်ဗျအဲသူတို့ဟာလည်းကြီးကျယ်လိုက်တာတော့သူတပားမသိသေးချင်တာကိုမှပို၍တိလို့တော့မိမတို့သဘာဝလျောက်အန်တီမြကမကြေမနက်နဲ့နှုတ်ခမ်းကိုမဲ့ရွက်ကပြောလိုက်သည်ကျွန်တော်မှာတပည့်ကျော်ပေါ့ဦးဘက်ကကာကွယ်ပြောဆိုရန်တာဝန်ရှိသည့်အလျောက်ဒါတော့အန်တီရဲ့ကိုတန်ငယ်ကြီးတို့လိုလူစားတွေဖို့တော့ဒီလိုကိစ္စမျိုးကရှင်းနေတာပဲဗျပေါ့ဦးကမပြောလဲတွေးကြည့်နိုင်ပါလေငတိကြီးကအဲမခင်နေစီဆိုတဲ့မိမပြိုလေးတယောက်ကိုအယုံသွင်းပြီးတော့တိတ်တိတ်ကြိတ်ဖို့မယ်ကောင်မလေးကနောက်တော့ယုံပြီးတော့ကြာရောဆိုပါတော့ဗျာနောက်ဆုံးတော့ဒီလူယုံမာကြီးကတစ္ဆာဖောက်ပြီးတော့စွန့်ပစ်လိုက်မယ်အဲ့ဒီတော့ကောင်မလေးကကြောရယုံကြံလေရင်ဆိုပြီးတော့ဝမ်းနဲ့ပက်လက်ဖြည့်ပြီးတော့ဒီကောင်ကြီးနဲ့တကွာလောကကြီးဘာစိတ်နာသွားပြီးတော့အင်းရမှာပဲဖြစ်ဖြစ်ကံတော်ကြီးမှာပဲဖြစ်ဖြစ်အိတ်ဆေးတောက်ပြီးတော့ပဲဖြစ်ဖြစ်ယထာအနည်းခံပြီးတော့ပဲဖြစ်ဖြစ်သူ့ဘဝသူစွန့်သွားလိမ့်မယ်ဗျအဲသူစနဲ့ကြောင်းအခုလိုအပြစ်မဲ့တဲ့မိန်းကလေးတယောက်ဘဝဆုံးရှုံးသွားရတာကိုငတိကြီးကလူသိခံဝမ်းမမလားအန်ဒီယအဲ့ဒါကြောင့်ဒီနာမည်လေးကိုကြားလိုက်ုံနဲ့ငတိကြီးကဆက်ဆက်ကိုတုံသွားရှာတယ်ဗျအန်တီမြကအခုမှစိတ်ရည်သွားဟန်နဲ့လေးကံတော်တပြင်းရှည်ကြီးတစ်ခုကိုချလိုက်သည်၎င်းနောက်သူ့မျက်နာမှာချက်ချင်းပင်ဝင်းလက်သွားကဟာဟန်ကြလိုက်တာမောင်ဆွေတို့ရှေ့လုံငန်းစဉ်အတွက်တော့အတားစီကြီးတစ်ခုကတော့ရှင်းသွားပြီဟေးဟမ်ဘာလို့ဆိုလိုတာလဲအန်ဒီရဲ့အန်ဒီမြကြီးမျက်နာမှာတင်းမာသွားကအခုနေခါမှာဒီမိကုံးမျိုးမေးလိုက်တဲ့လူကအန်ဒီမြအာကိုရတဲ့ငါတူမောင်ဆွေမဟုတ်ပါရဲ့လားအေးမင်းသတိမေ့နေတယ်ဆိုလဲငါပြောပြရသေးတာပေါ့ကင်းဝင်မင်းကြီးကွင့်ကိစ္စလေကင်းဝင်မင်းကြီးကွင့်ရဲ့လာပြန်ပြီဒီကိစ္စဟုတ်တယ်လေဥပစာကြီးမတရားသဖြင့်လှည့်ပတ်ယူသွားကြတဲ့ကင်းဝင်မင်းကြီးကွန့်ရဲ့ပဲအဲ့ဒါကိုအခုအခွင့်ကောင်းလုံးကိုရအောင်ယူရမယ်ကွဒီညပဲမင်းမရရအောင်ယူမှဖြစ်မယ်မောင်ဆွေဒါတော့အန်ဒီယာကျွန်တော်ယူဆရပြောရရင်တော့
မဖြစ်နိုင်ဘူးထင်တာပဲအန်ဒီကဒီကင်းဝင်မင်းကြီးကိစ္စတကူလောလောဆယ်အရေးကြီးတာကတော့ဘောဘီစိန်စီကတင်းအောင်လွှဲမှတ်စုစာအုပ်လေးရှိနေသေးတယ်အန်ဒီရဲ့အဲ့ဒီစာအုပ်ကိုပထမရအောင်လုပ်ရအောင်မယ်ဗျာမောင်ဆွေမင်းအတိတ်ပဲမရှိတာတွေဆက်လုပ်ဖို့စိတ်ကူးနေသေးလားအခုလေးတင်မယ်မြခင်လူနဲ့ငါနဲ့တွေ့ခဲ့သေးတယ်သူ့အနေနဲ့တင်းအောင်လွှဲကိုလုံးဝဆက်ဖြတ်လိုက်ပြီတဲ့အဲ့ဒီတော့မင်းဘောဘီစိန်စီကစာအုပ်ကိုဥပဆက်ကြီးစီသွားပြလို့လဲဥပဆက်ကြီးကတင်းအောင်လွှဲနဲ့သူ့သမီးကိုမပေးသားဘူးဆိုလို့လဲဘာမှအကြောင်းမထူတော့သူတို့ချင်းကပြက်ပြီးသားဖြစ်နေကြပြီပဲမောင်ဆွေရဲ့ကျွန်တော်ကပညာရှိကြီးဟန်ဖြင့်ခေါင်းငူခက်လေးလေးရမ်းလိုက်ပြီးမဟုတ်ဘူးအန်ဒီယာအန်ဒီယာအရေးကြီးတာတစ်ချက်ကိုထည့်မစင်းသားမိဘူးထင်တယ်အခုမှဒီမှတ်စုစာအုပ်ကတင်အောင်လွင်နဲ့မြကေနုတို့ပြန်လဲနှိဆက်ရေးအတွက်ကပို့ပြီးအရေးကြီးလာတယ်အန်ဒီယာဘာကြောင့်လဲဆိုတော့တင်အောင်လွင်နဲ့မြကေနုတို့အချင်းဖြစ်ပွားရခြင်းအစားဒီစာအုပ်ကြောင့်ဖြစ်တယ်ဆိုတာအန်ဒီယာသတိမမီမူဘူးထင်တယ်။တရားလွင်ကဘော်ဘီစင်ရဲ့ဘောင်းမီအိတ်ကိုနှက်ရတာလဲဒီစာအုပ်ကိုရှာတာဖြစ်တဲ့အကြောင်းကိုမြခင်နုကိုရှင်းပြလိုက်နိုင်ရင်သူတို့ချင်းအဆင်ပြေသွားပြီပေါ့အန်ဒီရဲ့။အေးသူတို့ချင်းအဆင်ပြေတာမပြေတာအန်ဒီကိစ္စတက်ကိုမင်းဖို့ပို့အရေးကြီးနေသလားမောင်ဆွေ။ဒါတော့ဒီလိုရှိတယ်အန်ဒီရ။တရားလွင်နဲ့အဆက်ပြတ်သွားပြီဆိုရင်တော့မြခင်နုရဲ့မျှဥ်ကဘယ်ဘက်ကိုလှည့်လာမယ်ဆိုတာအန်ဒီတွေးမိရလား။ဒီကောင်မလေးရဲ့စိတ်ထဲမှာကျွန်တော်ကသူ့ကိုအယူမှုဖြစ်နေတယ်လို့အခုထိယူဆနေတော့မြ။အဲ့ဒီတော့အန်တီတူဒီဟာမလေးရဲ့လက်ထဲကိုဝါကွက်ပြီးတော့အန်တီအနိုင်မှာမလား။မဖြစ်နိုင်ဘူးအန်တီရ။အဲ့ဒီလိုတော့ဘယ်နည်းနဲ့မှအဖြစ်မခံနိုင်ဘူး။ဒီအချက်ကအတော်ခကြီးရောက်သွားပုံရ၏။အန်တီမြကရုတ်တရက်ဘာမှပြန်မပြောနိုင်ပဲနှုတ်ခမ်းကိုကိုက်ပြီးခတ်တေတေဖြစ်နေသည်။နောက်မှဆုံးဖြတ်ချက်ချပြီးဟန်နဲ့။ကဲထားပါတော့မင်းတို့ကဒီမှတ်စုစာအုပ်ကိုဘလို့နီးနဲ့ပြန်ရအောင်လုပ်မှာတော့ဒါကတော့လွယ်ပါတယ်အန်ဒီယကောင်မလေးဘောင်းမီအိတ်ထဲမှာမရှိတာသေးကြတော့ဒီစာအုပ်ကသူ့အခန်းထဲမှာပဲရှိရမှာပေါ့အဲ့ဒါကိုမင်းတို့ကဝန်းရှာမလို့လားဟုတ်တယ်အန်ဒီမင်းတို့ကလေဒီလောက်ဘူးလီနှုတ်ဆများတဲ့မိန်းကလေးတယောက်ခန်းထဲကိုဒီလောက်သေးတဲ့စာအုပ်လေးတုပ်ကိုရှာရတာများလွယ်မှာများထင်သလားကွက်ရှိသမျှပစ္စည်းတွေအကုန်လုံးကိုတလွာချင်းစစ်အောင်ရှာရမယ်ဆိုရင်တော့မောင်ဆွေအေးနောက်ပြီးတော့မင်းတို့ဒီလိုရှာတဲ့အကြောင်းကိုလူသိသွားရင်ဘာဖြစ်ကုန်ရမလဲအဲ့ဒါတော့အန်ဒီဒါတော့ကဲမင်းဟာမင်းဒါတော့အနေနဲ့မင်းနဲ့အတိတ်ပဲမရှိတာတွေပြောနေတာအချိန်ကုန်တယ်ငါဟာငါသွားပြီးတော့အော်ဒီကလုံးရှူပြီးတော့အကြံထုတ်တာမှကောင်းတယ်ကန့်ငယ်အန်ဒီမြကြောကြောမောမောနဲ့လှဲ့ပြီးထွက်သွားသည်ကျွန်တော်မှာဘေးကျက်နံကျက်ဖြစ်လျက်အခန့်သို့ပြန်ရောက်တော့ဖက်လက်ဆစုံတော့ဝတ္ထုစာအုပ်ကိုဆွဲယူပြီးစိတ်ပြေလက်ပြောက်ဖြစ်သွားရန်ဖက်လက်ကလက်ထိုင်တစ်လုံးတွင်ထိုင်ဖက်နေလိုက်သည်စာမျက်နှာနှစ်မျက်နှာခန့်ဖတ်၍အပြီးကြောင်မညင်သာခြေလမ်းမြို့ဖြင့်အခန်းဝမှာဘွားကနေပေါ်လာသောပေါ်ဦးကိုတွေ့လိုက်ရလျှင်အကြံတစ်ခုရုတ်တရက်ပေါ်လာသဖြင့်ဝန္တာအာရအာပေါ်ဦးငါဟောဒီဆရာမူဝေရဲတင်ယောင်ခွေဝတ္ထုယူဖတ်ရင်းနဲ့ငါကောင်းထဲမှာအကြက်တစ်ခုပေါ်လာတယ်ကွာအဲဒီအကြောင်းကိုမပြောရင်မင်းပေးတဲ့စကလုံးကြောင့်ကိုတန်ငယ်ကြီးကကြာကြာနာနာယူငိုင်ကြသွားတဲ့အကြောင်းကိုမင်းကိုပြောရအောင်မယ်တကယ်ဘယ်ပေါ်ဦးရာမင်းရဲ့မခင်နေစီကအတော့ကိုဆွမ်းမှာပြီကွာအဲ့ဒီတွေ့မင်းကငါလှိုက်လိုက်လဲလဲကျေးဇူးတင်တယ်ကွာဟုတ်ကဲ့ဆရာမင်းကောင်းကြီးကအခုဆိုရေမွေလောက်တော့မှအစွမ်းမရှိတော့ဘူးကွာ။ဒါတော့လွန်သဘောကျစရာကောင်းတဲ့အချက်ပါပဲဆရာ။အလွန်အလွန်ပေါ့ကွာ။ဒါပေမဲ့တို့အတွက်တစ်ခုခက်နေသေးတာဘောဘီစိန်လက်ထက်ရောက်နေတဲ့ဟိုခွေးမသားတင်းအောင်လွင်မှတ်စုစာအုပ်ကြောင့်ပဲကွယ်။ဒီစာအုပ်တို့လက်ထက်မရောက်မချင်းကတော့တခြားဘာမှတို့ကလုံနိုင်သေးမှာမဟုတ်ဘူးကွာ။အန်ဒီမြကတော့တို့အနေနဲ့ဒီလောက်ရှုပ်ပွေးနေတဲ့ကောင်မလေးရဲ့အခန်းထဲမှာဒီစာအုပ်ကိုတွေ့အောင်ကဘယ်နည်းနဲ့မှရှာနိုင်လိမ့်မယ်မဟုတ်ဘူးလို့မှတ်ချက်ချသွားလေးရဲ့ကွာ။ကောင်မလေးကလည်းအဲ့ဒီစာအုပ်ကိုပြစ်စက်လက်ကထားမှမဟုတ်ဘူးတဲ့။အသေးချာကိုဖွက်ထားမှပဲတဲ့။ဒါကအလွန်အခက်ခဲတွေ့စရာကောင်းတဲ့အချက်ပဲဆရာ။အေးမင်းယူစာအုပ်ငါလက်ခံပါတယ်။ဒါနဲ့ဟေးဘုံဆရာ။ဒါပေမဲ့ဒီအခက်ခဲကိုကြော်သွားမယ်။တို့နဲ့အင်မတန်မှတိုက်ဆိုင်နေတဲ့အချက်တခုကငါဖတ်နေတဲ့ဟောဒီစုံတော့ဝတ္ထုထဲမှာအခုပဲတွေ့တယ်ကွာ
ငါဖတ်ပြမယ်မင်းနားထောင်ပျောက်ဆုံးသွားတော့မဟာဘောဂစိန်ကြီးဖွက်ထားသည်ဟုတတင်းရရှိသောမိမ့်မျိုးရအခန့်တွင်ထမိန်ယူထမိန်ညမကြံပြန်မှန်းကြီးစွာဖြင့်အထက်ထက်ခါခါရှာဖွေးတကြသောရဲနှင့်စုံတော့အရာရှိကြီးများအားကျွန်ုပ်တို့၏အလွတ်ဆုံးတော့တင်ရောက်ခွေကပြုံးထေးတဲ့နှင့်တယောကြီးကြည်နေမိပါ၏အဘဲကြောင့်ဆိုသောမိမ့်မျိုးတို့၏သဘာဝကိုနှံ့ဆက်ကြွမ်းကျင်မှုစိုးစင်းများမရှိကြကုန်သော အဆိုပါရဲရရှိများသည်တကယ်အချက်ချာကြသောနေရာတစ်ခုကိုမှအရေးမကြီးဟုယူဆကလက်လျူရှုရမရှာဖွေဘဲနေမိကြသောကြောင့်ဖြစ်၏။ဤနေရာဘက်၌နောကြည်ပြီးဖြစ်သောကျွန်ုပ်တို့ဇက်လိုက်အလွတ်ဆုံးသောတင်ရောက်ခွေကမူဤပျောက်ဆုံးနေသောမိမ့်မျိုးလေးကလကောင်းတို့၏အရေးတကြီးပစ္စည်းများဖွင့်နေကြဖြစ်တတ်သောအခန်းထဲမှဗီယိုကြီးပေါ်တွင်ရှိမည်ဟုတတိယယူဆပြီးဖြစ်လေ၏တဲ့။ ကျွန်တော်ကမျက်ခုံးနှစ်ဖက်ကိုချီ၍အနားမှာရနေသောပေါ်ဥကစိတ်အားထက်သန်စွာဖြင့်ကြည်လိုက်၏။ဒီယူဆကဘလောက်နဲ့နေတယ်ဆိုတာတွေးမိတယ်မို့လားပေါ်ဥရဲ့။ဟုတ်ကဲ့ဆရာမူရဲ့ဝတ္ထုတရားသဘောအရအတူချုပ်ပြောရမယ်ဆိုရင်တော့ကိုတန်အောင်လွင်ရဲ့အမှတ်စုစာအုပ်ကလည်းဘော်ဘီစိန်ရဲ့ခန္ဓာရဘီယိုကြီးပေါ်မှာဖွက်ထားကောင်းဖွက်ထားလိမ့်မယ်လို့ဆိုလိုတာမို့လားဆရာ။အာပေါ်ဥ ဖွက်ထားကောင်းဖွက်ထားလိမ့်မယ်မဟုတ်ဘူးကွာဖွက်ကိုဖွက်ထားရမယ်။ဘာကြောင့်လဲဆိုတော့ဒီဝတ္ထုတွေကအလွတ်ဆုံးတော့တင်းရောက်ခွေးဆိုတာအလကားကောင်းမဟုတ်ဘူးကွာ။သူစုံထောက်လိုက်ရင်ဘလောက်ခက်တဲ့အမှုကြီးပဲဖြစ်ဖြစ်ပေါ်လာကြီးပဲကွာ။ငါကသူ့အရေးချင်းကိုအတော်ပဲယုံကြည်မှုရှိတယ်ကွာ။ဒါဖြင့်ဆရာဘော်ဘီစိန်အခန်းကိုကဲကွာကြားလိုက်ဟဲ့။အခုဆိုကောင်းမလေးကလည်းကျော်အောင်လင်း
ဆရာတကယ်ပဲသွားတော့မှာလားဆရာဘာဒီမဲ့ပေါ့ဦးမင်းဆရာတယောက်လုံးကတကယ်ကိုအရေးပါအရာရောက်တဲ့လုပ်ငန်းစဉ်တစ်ရပ်ကိုချမှတ်တဲ့အခါမှာမင်းအနေနဲ့ဒီလိုတန်တရားဖြစ်ပေါ်တဲ့ကားမျိုးကိုမဆိုသင့်မေဘူးမင်းအနေနဲ့ဒီလိုတန်တရားဖြစ်ပေါ်တဲ့ကားမျိုးကိုမဆိုသင့်မေဘူးလို့ထင်တယ်ဟဲ့မင်းဆရာရဲ့ဂုဏ်သိက္ခာကိုထိခိုက်သေးမဲ့ဒီလိုအပြောမျိုးကိုဒီတစ်ချိန်မဲ့ငါကြားပြရသေးကွာကဲမင်းဘောဘီစိတ်ခံကိုသိတယ်မို့လားဟုတ်ကဲ့သိပါတယ်ဆရာကဲဒါဖြင့်အဲ့ဒီကိုဒုဒတွေခြိတဲ့ကြစို့ကျွန်တော်ကဒီနေရာတွင်မန်ပါပါခြိတဲ့ကြစို့ဟူသောစကားကိုသုံးလိုက်ရ၏ဟုတ်တယ်မိတ်ဟုတ်တယ်မိတ်ဆွေဘောဘီစိတ်လိုမိတ်မပြိုလေးတယောက်ရဲ့အခန်းထဲမှာလူမရှိတော့ဝင်းမွေရမှာလောက်အသေးထိတ်ဖွဲတုံလုံးချောက်ချားပွဲကောင်းတဲ့အလုံးမျိုးဘယ်မှာရှိပါအောင်မလဲမလဲပြီးတော့ဒီစွန်သားကန်းကြီးတဲ့မှာကျွန်တော်ညာလက်ယုံကြီးဖြစ်တဲ့တပည့်ကျော်ပေါ်ဦးရဲ့အစွမ်းစာကိုလည်းအင်မတန်မှလိုအပ်နေတယ်မဟုတ်လားဥပမာဆိုပါတော့ဘိုးကြီးတို့ဟာတိုက်ပွဲတစ်ခုကိုတိုက်ဖို့ဆုံးဖြတ်ပြီးအမိန့်ပေးလိုက်ပါပြီတက်မတော်ကြီးရဲ့စွမ်းသက်တည်တာမရှိရင်ဒီတိုက်ပွဲအောင်နိုင်ပါအောင်မလားထို့ကြောင့်ကျွန်တော်ကစစ်ဘိုလ်ချုပ်ကြီးမမာစိတ်ကိုတင်၍ဟန်ပါမန်ပါနဲ့ရှေ့မှလျှောက်၍လာပါတော့သည်ကျွန်တော်နောက်မှတမတော်ကြီးတဖွဲလိုက်ပါလာတော့ပေါ်ဦးကိုအားကိုအားထားဖြင့်လှည့်ကြည့်မိလိုက်သည်၌ကျွန်တော်မှာစိတ်သက်အကြီးကျယ်ကျဆင်းသွား၍ကိုဟါကိုဟာမပြက်အောင်အတော်ထိန်လိုက်ရပါ၏သူခမရဆရာအမိတ်မို့မတော်လံဝင့်ရသာလိုက်လာရသည်လယ်ကြီးငောင်ဆင်းစဉ်ငှက်ကြီးဝင်မို့ဤခြေလမ်းမျိုးဖြင့်စုပ်ကံပြုလျက်ကျွန်တော်နောက်မှပါလာသည်ဤသို့အတူတကွလာနေကြရတော့လဲအတွင်သဘောချင်းမတိုက်ဆန်မှုကြောင့်ကျွန်တော်တို့ဆရာတပည့်နှစ်ဦးမှာတကားတခွန်းတပါရမမဟာကြပဲတိတ်ဆိတ်စွာပင်ဘောဘီစိတ်အခန့်ရှိသို့ရောက်လာကြတော့သည်ကျွန်တော်ကတုံ့ရင်နေသောလက်များကိုပေါ်ဥမမြင်စေရန်ကိုဖြင့်ွယ်လျက်တကားမင်းတို့ကိုလှဲ့လိုက်ရာဘောဘီစိတ်တော့မခတ်ပဲပြစ်သွားမှုကြောင့်တကားမှာအလွယ်တကူပင်ပွင့်သွားလေတော့၏အတွင်း၌အနှဲငယ်မှောင်းနေမှုကြောင့်ကျွန်တော်ကမိခလုတ်ကိုနှိပ်လိုက်ပြီးနောက်မိအောင်ထဲမှာကျွန်တော်တို့ဆရာတစ်ယောက်နှစ်ယောက်ကြောင်စီစီနဲ့အဓိပ္ပာယ်မရှိတယောက်ကိုတယောက်ကြည်လိုက်မိကြသည်တကားကိုအသာပြန်ပိတ်၍အခန်းထဲတွင်မျက်လုံးတစ်ချက်ကစားလိုက်မိသည်တွင်မှကျွန်တော်မှာစာရေးဆရာကြီးမူဝေအားထိုင်ရှိခိုးခြင်းလောက်အောင်ယေစုတင်စိတ်များတဖွာဝါဖြစ်ပေါ်လာပါ၏အကယ်၍သာသူဤအလွတ်ဆုံးတော့တင်အောင်ခွေဝိထုယီကိုသာကျွန်တော်မဖတ်ရပါကဤမြအိမ်တော်ပရိဘောဂပစ္စည်းအဝတ်စားတစ်တာများဖြစ်ကြက်ဆန်းရှုပ်ပွေးနေသည့်ဘောဘီစိတ်အိမ်ခန်းထဲတွင်ဖွက်ထားမိတရားလွင့်မတ်စုစာအုပ်ကိုဘယ်နည်းနဲ့မှရှာဖွေတွေ့ရှိနိုင်မည်မထင်
ယခုမူအခန်းထဲကဗီဒီယိုကြီးပေါ်တွင်ရှောက်ဆန့်ကြည့်လိုက်ရုံပဲမဟုတ်ပါလားကျွန်တော်တို့ဆရာတပည့်နှစ်ယောက်မှာမူဤအချိန်၌ထုတ်ဖော်ညှိနှိုင်းတိုင်ပင်စရာမလိုတော့လောက်အောင်ဆန္ဒတူညီမှုရသွားကြတော့သည်နှစ်ယောက်သားတပြိုင်နက်ညီညီညွတ်ညွတ်ဆိုသလိုပင်အခန့်နိုင်ရသူပြေးကပ်သွားကြပြီးကလထိုင်ပေါ်မှသည်သပွဲပေါ်သူသပွဲပေါ်မှသည်နိုင်ရတွင်ကပ်လျက်ရှိသောလူတရက်သားသားမျိုးသည့်ဗီယိုကြီးပေါ်သို့မြောက်85កောင်ဤနှင်းမြန်ခြင်းမျိုးဖြင့်အဆွေသားရောက်ရှိသွားပါသည်အမှန်တော့ဘော်ဘီစေဤခွေလေးဘာတို့လိုမျိုးမှအေခင်းဆောင်များထမိန်များဖျို့ဖျဲပွားကျက်နေသောသူသခင်မ၏အိယာဘော်တွင်အေးလူလူမှိတ်နေရမှအခန်းတွင်သို့ချွတ်နှင်းဝင်ရောက်လာသောကျွန်တော်တို့နှစ်ဦးအားစတင်၍မြင်လိုက်သည်ဆိုလျှင်ဒီငနဲသားနှစ်ကောင်သည်ပုံသဏ္ဍာန်ချင်းတယောက်နှင့်တယောက်မတူသည်မှန်တော်လဲမြည်သည့်ငနဲကမူသူအခန်းထဲသို့စေတနာကောင်းနှင့်အလဲပတ်ဆိုသလိုလာမိလူများမဟုတ်မှရိတ်မိသွားပုံရ၏ကြည့်ကနေမှန်ဖီကကျွန်တော်တို့ရှိရာသို့ခုံ၍လိုက်လာခြင်းဖြစ်သည်အခန်းရှိကာကြီးသူမမီသောဗီယိုကြီးပေါ်သို့ကျွန်တော်တို့နှစ်ဦးရောက်နေကြပြီဖြစ်တော်လဲဘာသူလူမျိုးကစိတ်ပြတ်ပုံမရဒီငတိတွေဆင်းလာမှာပဲသူသွားဘလောက်ထက်ကြောင်းပြလိုက်အောင်မိဟူသောသဘောနဲ့ကြမ်းမြမမှာအကြနာထိုင်တဲ့သွားဖဲပြလိုက်နှာခေါင်းကိုရှေ့ချင်းနဲ့ပွတ်တက်လိုက်နဲ့ကျွန်တော်တို့အားမော့ကြည့်နေလေသည်ကျွန်တော်တို့နှစ်ဦးသားမူကားချွေးသီးချွေးပေါက်များကြလျက်အသက်ပင်ပြင်းအောင်မရှိဝင်နဂရောကြီးဒေါ်ဖဲမအိမ်မမင်းကြီးမင်းကလေးနှဲ့ယုံများအလားဒူးဘော်လက်ကလေးများတင်ပြီးမလုံမရှက်ငုတ်တုတ်ထိုင်လေလေးရှိကြပါတော့၏ပေါ်ဦးဤ6အဲ့အဲ့အတန်ကသိစေမှုကိုစတင်ဖြိုခွင်းလိုက်သည်ဆရာဒီဗီဒီယိုပေါ်မှာတော့ကိုတင်းအောင်လွင့်စာအုပ်ကမတွေ့ပါလားဟေးဟုတ်လားအဲ့ဒီသေချင်းစိုးရဲ့စာအုပ်ကိုအသာထားသားမှာကွာလောလောဆယ်ဒီခွေကိုဘယ်နဲ့လောက်ရပါဟုတ်ကဲ့ဆရာမင်းရဲ့ဟုတ်ကဲ့ဆရာစကားဘလို့အဓိပ္ပာယ်ဆောင်တယ်လဲပေါ့ဦးကျွန်တော်ကဆရာရဲ့တွက်ချက်မှုအတိုင်းကိုတင်းအောင်လွင့်ရဲ့စာအုပ်ပေါ်သာအာယုံထားသွားမိလို့ပါဆရာအခုတိုင်းဆိုရင်တော့ဒီခွေရဲ့ပြဿနာမမျော်လင့်မဲနဲ့ရှားပြတ်ပေါ်လာတော့ကျွန်တော်တို့ဖို့တော့စာအုပ်ရှာဖွေရတဲ့ဒီခွေစီကလွံ့မြောက်ရေးကအဓိကဖြစ်လာပြီဆရာအေးအဲ့ဒါမှန်တယ်ဟေးဒါပြန်တို့ကဘယ်လိုလုပ်ကြမှာလဲပေါ်ဦးရတော့ခက်နေပြီဆရာမင်းတခုခုတော့မကြံနိုင်တော့ဘူးလားပေါ်ဦးရမကြံတတ်အောင်ပါပဲဆရာကျွန်တော်အတန်ကိုနားကြားပြင်းကက်လာဟန်တော့ဘာသူလူမျိုးကသွားဖို့ဖြဲကမန်ဖီလိုက်တဲ့ဖြင့်ကျွန်တော်တို့နှစ်ဦးဇက်လေးတွေပုသွားကငြိမ်သက်သွားကြပြန်၏ကျွန်တော်ကဘာသူလူမျိုးအားခတ်ချင်ရင်နဲ့ကြည့်လိုက်ပြီးဒီလိုရုပ်ကန်းတဲ့ခွေးမျိုးဒီကောင်မလေးမို့မွေးထားတတ်ပါလေကွာသိတ်ကိုအန္တရာယ်ကြီးတဲ့အလုပ်ကြီးပဲကွာဟုတ်ကဲ့ဆရာငါဦးကြီးသိန်းနဲ့ဒေါ်ကြီးဆိုးတို့မွေးထားတဲ့ဘော်ဘီတို့များကွာဒီဟာလေးတော့မမိုက်ရိုင်းပါဘူးတွေးတာတစ်ချက်သာမျက်နှာသိမ့်မှုရန်လှုပ်ချင်တာနောက်တော့လည်းရမ်းမရှာတတ်ဘူးကွာငါကသူတို့ဘော်ဘီကိုယူယူရရလှုပ်ပြလိုက်လို့ဒေါ်ကြီးဆိုးကဘလောက်ဝမ်းသာသွားတယ်လဲဆိုတာအဲ့ဒီကြောင့်ကိုမင်းတော်ငါပြော့ပြသေးဘူးတယ်မို့လားဘော်ဦးရဟုတ်ကဲ့ဆရာငါဖြင့်ကွာဒီလိုအိမ်ကြီးမျိုးကိုတဲခိုနေမယ်စားမြင်းဆောင်ထဲမှာပဲနေချင်းစိတ်ပေါက်လာပြီကွာကြီးုံကွာတင်အောင်လွင့်အခန်းကြတော့လဲသူငားတွေနဲ့ကြက်နေတာပဲဘော်ဘီစိန်ကြတော့လဲကြားသိပ်ပေါက်နေတဲ့ခွေးကိုမွေးထားတယ်အဲမင်းငါ့ကိုဟိုကိုတန်ငယ်ကြီးခန်းထဲမှာဘုတ်ရှင်နှကောင်ခြိတတ်တာတွေ့ခဲ့တဲ့အကြောင်းလဲပြောပြဘူးသေးတယ်မဟုတ်လားကွာတကယ်ကိုတလိမ့်ဆန်ယုံကြီးကြက်နေတာပဲကွာဟုတ်ကဲ့ဆရာဘုံဒီဟုတ်ကဲ့ဆရာလွန်းတော့မင်းတခြားဘာမှမပြောတတ်တော့ဘူးလားကွာတခုတော့လုံးဝမှာပေါ့ကွာကျွန်တော်ကဗာတတ်နိုင်မှာလဲဆရာဟာလုံနိုင်ရမယ်กว่าပေါ်ဦးရတခုခုထက်မြက်တိကြပြီးတော့ပြန်သားလာတဲ့အလုပ်တစ်ခုလုံမှဖြစ်မယ်กว่าဟာပေါ်ဦးငါအခုမှသတိရတယ်တို့မနစ်ကဒေါ်ကြီးဆိုးတို့ channel သွားလေတုန်းကဘဲငန်းကြီးတကောင်ကငါ့ကိုလိုက်ထိုးတာမင်းမှတ်မိသေးရမို့လားကြောက်အလန်နဲ့ငါမာလကဘင်မော်တက်ပြေးရတာလေ
အဲ့ဒီတော့ငါအဖြစ်ကိုမင်းမှတ်မိတာမို့လား။တခုမှကြံအသေးချာကိုမှတ်မိတာပေါ့ဆရာ။အေးငါလည်းအဲ့ဒီတော့ငါဖြစ်ပုံကိုမျက်လုံးထဲကဓာတ်ပုံကူးထားတယ်လို့ပဲကွာ။ကွင်းကွင်းကွက်ကွက်ထင်းထင်းရှားရှားယူအခုတိုင်မြင်မိသေးတယ်ကွာ။အဲငါပြောပုံဟန်ကြရလားပုံ။ကြပါလေဆရာ။အေးအဲ့ဒီတော့ငါများကွာ။တကယ်အရေးကြရင်တကယ်အားကိုးရတဲ့တပည့်ကောင်းတစ်ယောက်ပြီးပြီးမင်းလုံးပုံချက်ပိုင်လိုက်တာကွာ။ငါဖြင့်မင်းအစွမ်းသားကိုအံ့ဩလို့မဆုံးငါ့ကိုမဲနေတဲ့ငန်းကြီးနောက်ကိုမရအသာလှဲ့ပြီးတော့တခါတည်းမိုးကအိမ်ကြီးနဲ့အုပ်ပြီးတော့ဖမ်းလိုက်တာလေတကယ်ကိုကြက်ပိုင်တာပဲကွာဟုတ်ကဲ့ဆရာအဲ့ဒီငန်းကြီးလိုဒီခွေးစုပ်ကိုလည်းငြိမ်သွားအောင်ဒီနည်းနဲ့မင်းလှုပ်လို့မဖြစ်ဘူးလားကွာလှုပ်မယ်ဆိုတော့ဖြစ်တာပေါ့ဆရာဒါပေမဲ့ကျွန်တော်မှမိုးကမှမပါပဲနဲ့ဒီအတွက်တော့ကိစ္စမရှိပါဘူးကွာငါစဉ်းစားမိတယ်မိုးကအင်ကြီးအစားအယခင်ဖြစ်ဖြစ်ဆောင်ဖြစ်ဖြစ်သုံးရင်ရတာပဲကွာဟာလဲမင်းကမိုးကအင်ကြီးလောက်စိတ်မချရဘူးလို့မှတ်လို့လားကွာမင်းကငါမပြောရသေးဘူးထင်တယ်ကွာစောစောတုန်းကတန်ခဲယူငါဆောင်နေတဲ့အုပ်ပစ်ခဲ့တဲ့အကြောင်းလေငနေကြီးမှတခါတည်းအိုးနင်းခွန်းနင်းကိုဖြစ်သွားတာပေါ့ကွာအဲ့ဒါတော့တောင်ဖြစ်သွားသလားဆရာဖြစ်လိုက်တာကွာမင်းသာတွေ့ရင်အတော်ကိုသဘောကျမိလိမ့်မယ်ဆောင်နေအယခင်နေရာအရေးကြရင်အတော်ကိုအသုံးဝင်တာကွဟုတ်မှာဘောဘူးစိတ်အရာပေါ်မှာပုံလို့ကျွန်တော်ညွန်ပြရသူပေါ်ဦးကသူဤရှေလျားလာတော့လေဘင်းကြီးကိုတစ်ကလောက်ကြီးအလားဆန့်ရဲ့ပြူးကျဲသောဇီးကွက်မျက်လုံးကြီးများအပေါ်တွင်လက်ဝါးတစ်ဖက်ကိုမို့ပြီးကြည်လိုက်သည်သူကြည့်ပုံမှာ85မိုင်ကဝေးသောအရက်ရှိရင်းတကောင်ကို85နှစ်ခန့်အသက်ရွယ်ရှိအဖိုးကြီးတဦးကလှန့်ကြည့်ပုံမျိုးနဲ့တူလှပါ၏ဟုတ်ကဲ့အဲ့ရပေါ်မှာကျွန်တော်ရှိနေပါတယ်ဆရာတအောင်မြငြိမ်သွားကြ၏ဘောဘူးစိတ်ကလေးမော်သူပေါ်ဦးကြည့်ပုံကိုမြင်လိုက်ရခြင်းဖြင့်ခကြီးအတိုင်းတာမှာအမှန်ရှိသည့်ထက်ပင်85သားမြပူ၍ဝေးသည်ဟုသဘောပေါက်ရတော့မလို့ဖြစ်နေ၏ဒါလောက်ခွေးစုပ်လေးမြမင်းကကြောက်သလားကွပေါ်ဦးကမိတို့မြပြန်မပြောဘာတို့လိုမျိုးအားငုံ၍ကြည့်လိုက်ပုံကိုမြင်ရခြင်းအဖြစ်အကောင်ငယ်ကောင်းငယ်မိဖြစ်တော်လဲအမှန်စင်စစ်ကြား85ကောင်လောက်ကြောက်စရာကောင်းနေကြောင်းကျွန်တော်အားပြောနေပြီးတကယ်တို့ရှိ၏ဒီကနေပြီးတော့ဘော်ဘီစိန်ကရင်အရောက်ဆိုရင်တော့မင်းခြေလန်းကြီးမျိုးနဲ့သာဆိုရင်တော့နှစ်လွားလောက်ပဲခုံးရမယ်လို့ငါထင်တယ်ကွာဘော်ဦးရဟုတ်ကဲ့ဆရာစောစောကကျွန်တော်အခန်းတွင်း၌ကျွန်တော်ကမန်ပါပါနဲ့ကိုတန်ငယ်ကြီးအားဟိမ့်ဟောက်နေချိန်၌တရားလင်းကကျွန်တော်အားကြည့်လျက်ရှိသောအကြည့်မျိုးဖြင့်ကျွန်တော်ကပေါ်ဦးကိုကြည်လိုက်မိပါသည်သို့သောကျွန်တော်ကတင်အောင်လင်းကိုကြည်သောဇက်စင်ပေါ်မှအကြည့်မျိုးဖြင့်ပေါ်ဦးကကျွန်တော်ကိုပြမကြည့်အားပဲမလုံမရှက်ငုတ်တုတ်ထိုင်၍သာနေတော့၏ရှိသမျှမျောလင်းချက်များကုံဆုံးသွားသောအခါ၌ကကျွန်တော်ကစိတ်ချလက်ချပင်လက်လျှော့လိုက်ပြီးသည့်နောက်ပိုင်းငုတ်တုတ်ထိုင်နေရသည်ကိုပြင်းပြင်းရှိလာသည်နှင့်ဗီယိုပေါ်မှရရှိသောဖျောင်းနိုင်တစ်ချောင်းနှင့်ဘာတို့လူမျိုးကိုပြစ်ပေါက်လိုက်လေ၏သူဖျောင်းနိုင်ကိုကျွန်တော်တို့ခန္ဓာကိုယ်မှအပိုင်းစတစ်ခုခုသဘောရပြီလားတော့မသိအစနာမကြအောင်ပင်မန်တဖီပီနဲ့ဝါစာလိုက်တော့၏ဘောဦးရေဖျောင်းနိုင်စားရင်ခွေးရသေးသက်သလားကွာကျွန်တော်လည်းအဲ့ဒါကိုသိအောင်စောင့်ကြည့်နေဦးမလို့ပဲဆရာကျွန်တော်တို့ဆရာတစ်ပည့်နှစ်ယောက်မှာအခြားအလုပ်လဲလုပ်ဆရာမရှိသည့်အားလျော်စွာဘာတို့လူမျိုးသေးမသေးကိုပင်စောင့်ကြည့်လျက်သူဒေသနာလောက်ရန်သာရှိပါတော့၏ထိုခိုက်တွင်ကလစ်ကနေတကားဖွန်သံကကျွန်တော်တို့နှစ်ဦးကအသက်ဝင်လှုပ်ရှားသွားသည်သည်ဝင်းလာသူကကျွန်တော်တို့မျှော်လင့်သည့်အတိုင်းပေါ်ပြီးစိမ့်သို့သောသူလေးမှာခါတိုင်းနဲ့မတူအပြောင်းလဲကြီးပြောင်းလဲနေလေ၏ကံငယ်ဘောဘီစိန်ကြောင့်ကိုမိတ်ဆွေတို့တည်ပြီးဖြစ်လောက်ပါမည်။တငယ်မမှာဘယ်နေရာဘယ်အခြေအနေမျိုးမှာပဲဖြစ်ဖြစ်အမြဲတမ်းဖြက်လက်ရွှေမြူတွက်လက်၍သာနေခဲ့သည်ဖြစ်ပါသည်။ယခုတော့အံ့ဩဖွယ်ကောင်းလောက်အောင်ပင်သူမရဲ့လှုပ်ရှားဟန်ပန်ဟာမသေးရင်သေးရင်ခြေလမ်းများနဲ့မျက်နာမှာလည်းမြှုပ်ငယ်၍နေတော့၏။အခန်းတွင်းသို့ရောက်၍ကျွန်တော်တို့နှစ်ယောက်အားဗီယိုပေါ်မှာငုတ်တုတ်ထိုင်လျက်သာတွေ့သွားသည်တွင်သူမှဘလို့မှအံ့ဩတုန်လှုပ်ပုံမရမင်းသေးသေးနဲ့တစ်ချက်လှမ်းကြည့်လိုက်ပြီးသူ့ခေါင်းမှာကပုတ်ကယူဆောင်းလာတော့
အုတ်ထုတ်ပြော်လေးကိုသာဆွဲချွတ်၍ဇပွဲပေါ်သို့ပြစ်တင်လိုက်လေ၏ဟယ်လိုဘော်ဘီကျွန်တော်ကနေရထိုင်ရတာကြောင်လာသဖြင့်ဆက်ဖြီးဖြီးနဲ့သူ့အားနှုတ်ဆက်လိုက်သည်သူကတော့မိတို့များထူးခြားပုံမရပဲလေးသာအေးအေးနဲ့ဟမ်ကိုဆွေနဲ့ကိုပေါ်ဦးကြီးတို့ရောက်နေတာကြာပြီလားဟင်ကြာသေးပါဘူး55မိနစ်လောက်ပဲရှိဦးမယ်ကိုဆွေကိုတွေ့လိုက်ရတော့ဘော်ဘီအံ့ဩမှာပေါ့နော်ဟမ်အံ့ဩပါဘူးကိုဆွေတို့ကိုလွင့်မှတ်စုစာအုပ်ကိုလားချကြတာမဟုတ်လားဟုတ်တော့ဟုတ်တယ်ဘော်ဘီကဒါပေမဲ့ဘယ်မှမရှာသေးခင်မှာပဲဘော်ဘီရဲ့ဘာတို့လူမျိုးကကိုဆွေတို့ဒီနေရာပို့ပြီးတော့ဧကန်ထားလို့လေ။ဩဟုတ်လားကိုဆွေ။အဲကိုဆွေတို့အဖို့အခုလိုဒီမိုကရေစီအခွင့်အရေးလေးအပြည့်အဝရရှိလေအောင်ဘော်ဘီကောင်မျိုးခြိထားလိုက်ပါဦးဘော်ဘီက။ဒုက္ခိတနှစ်ယောက်ကိုကဲသေးတဲ့သဘောနဲ့ပဲဖြစ်ဖြစ်ပေါ့။သူကငြိမ်ဝှက်ပြီးပြားလျက်ရှိသောဘာတို့လိုမျိုးအားတန်ညိုးဖြစ်ခြိလိုက်ရင်အမှန်ဆိုတော့လေယောက်ျားဆိုရင်ဘယ်ယောက်ျားမှတနာဖို့မကောင်းဘူး။ဘော်ဘီအဖြစ်သိပ်ယွန်းနေပြီ။ကိုဆွေတို့ဘာလို့လူမျိုးကကြိုက်ပြစ်ထားဖို့ကောင်းတာ။ကျွန်တော်ကပထမရှက်ကိုရှက်ကန်းဖြင့်ဘီယိုပေါ်မှဆင်းလာရပြီ။မလောက်ပါနဲ့ဟဲ။ဒါတဲ့ဘော်ဘီကြောင်လင်းတို့တရားပွဲသွားတယ်ဆို။မြန်လာတာလေမြန်လာကြီးလား။ဟုတ်တယ်ကိုဆွေ။ဒါပေမဲ့တရားပွဲကမလောက်ဖြစ်ပါဘူး။ကိုကြောင်လင်းကရွှေ့ပြလိုက်လို့ဟာဟုတ်တယ်ဒီကောင်လုံးလိုက်မှဖြင့်မရေမရာနဲ့ဒီလိုကြီးပဲဘာကြောင့်ဒီကောင်ကချိန်ထားပြီးမှဖြစ်လိုက်ရတာတုံးသူစိတ်ထိခိုက်သွားလို့ဖြစ်မှာပေါ့ဗျာကျွန်တော်ကသူ့ကိုဆက်ဖြတ်လိုက်တယ်ဘာဟုတ်တယ်ကိုဆွေဘော်ဘီသူ့ကိုမချစ်နိုင်တော့ဘူးလို့ပြောလိုက်တယ်အမြဲတမ်းဝင်းပါလျက်ရှိသောဘော်ဘီစိတ်ဤမျက်လုံးလေးများမှာမှုံဝေ၍လာသည်သူမဤနှီးထွေးသောနှုတ်ခမ်းလေးများမှာလည်းတဆက်ဆက်တုံ၍နေ၏မင်္ဂလိဆန်းဆန်းအချစ်စိတ်ဖြင့်စိတ်ထိခိုက်လျက်ရှိသောဟန်ပါအမူယာနှင့်ပြောသာဆိုသာများကိုကျွန်တော်အနေနဲ့ပထမဦးဆုံးချင်းဘော်ဘီစိတ်ထမတွေ့ရခြင်းကြားရခြင်းဖြစ်တော်သည်ဘာတို့လူမျိုးကြောင့်ဟိုရဲချက်ကြီးဥပဒင်ကဘော်ဘီကိုတရားစွဲမယ်ဆိုလို့ကိုဆွေကိုသူ့အုပ်ထုပ်လုပေးအောင်လို့ဘော်ဘီကအကူအညီတောင်းခဲ့သေးတယ်မို့လားအဲ့ဒါကိုဆွေကလုမပေးနိုင်ဘူးဆိုလို့ဘော်ဘီလေကိုကြောင်လင်းစီလိုက်သွားပြီးကိုကြီးတောင်းတော့ "तू อ่ะ बा ပြောလိုက်တယ်မှတ်လဲ"အမ်"बा ပြောလိုက်တယ်လဲပေါ့ဗျ"တိတ်ကိုရက်ဆက်တဲ့လူပဲကိုဆွေရဲ့ "तू မဖြစ်နိုင်တာတွေမလုပ်ခိုင်းပါနဲ့"တဲ့"သူတို့ပါတီကအကြမ်းဖက်မှုအဓမ္မဝါဒတွေကိုလုံးဝမကျင့်သုံးတော့ဘဲနဲ့ဒီမိုကရေစီနဲ့တရားဥပဒေပေါင်းတဲ့ကနေပြီးတော့ဆောင်ရွက်သွားကြဖို့ဆုံးဖြတ်ထားပြီးပြီတဲ့ရဲရရှိတယောက်ရဲ့အုတ်ထုတ်ကိုရအောင်ယူဖို့ဆိုတာကအကြဖက်မှုမပါဘဲနဲ့ပြီးမှမဟုတ်ဘူးတဲ့။ဒါကြောင့်သူတို့ပါတီလမ်းစဉ်နဲ့ဆန့်ကျင်ဘက်အလုပ်မျိုးဘယ်နည်းနဲ့မှအလုပ်မပေးနိုင်ဘူးလို့ပြောလွှတ်လိုက်တယ်။ဟမ်ဒီကောင်ကအဲ့ဒီလိုပဲပြောလိုက်တာလားဘော်ဘီ။ဟုတ်တယ်ကိုဆွေ။ဒါနဲ့ဘော်ဘီကကဲခမကြီးကကြုတ်တဲ့ခမပါတီကိုပို့ချစ်နေပြီဖြစ်လို့ဘော်ဘီထံကအချစ်ကိုဘယ်တော့မှမမျှော်လင့်နဲ့တော့လို့ပြောပြခဲ့ပြီ။ဟမ်ဘော်ဘီကတော့ဝမ်းမနေပါဘူးအခုလိုအချိန်မီသူ့အကြောင်းကိုစောစောစီးစီးသိလိုက်ရတော့ကံကောင်းတာပေါ့ဘာတခုမှအားကိုးလို့မရတဲ့လူသားမျိုးဘော်ဘီအချစ်ကိုအားရပါမလားဟောဗျာသူ့မျက်နှာလေးကိုလက်ဖွားနှစ်ဖက်နဲ့အုပ်လျက်ဂရင်ပေါ်မှာပြစ်မှောက်လိုက်ပြီးမချစ်တင်ငယ်ငိုရှိုက်ပါလေတော့သည်ဤမြနုနယ်လာသောမိန်းကလေးတူကျွန်တော်ရှေ့မောက်တွင်စိတ်ထိခိုက်မှုဖြင့်မချစ်တင်ငယ်ငိုရှိုက်နေရသည့်အဖြစ်ကိုကြာရှည်ကြီးစုနိုင်စွမ်းသောအင်အားကျွန်တော်မှမရှိရုံအမှားမှာအကယ်၍ကျွန်တော်အနီလက်လန့်မီ၍သာနေပါကသူဤသိမ့်သိမ့်တုံးနေသောကြောပင်လေးကိုပုတ်သက်ချော့မော့ပေးမိမိမှာအမှားမင်ဖြစ်ပါ၏ကျွန်တော်ကယခုတက်တိုင်းဘီယိုပေါ်မှမဆင်းရသေးသည့်ပေါ်ဥအားမသက်မသာနဲ့လှန့်ကြည့်လိုက်ပြီးအာပေါ်ဥရာစိတ်မကောင်းစရာပဲကွာဟုတ်ကဲ့ဆရာစိတ်ထိခိုက်စရာပါပဲကိုကိုစိတ်ကိုကိုညှင်းဆဲမနေပါတော့နဲ့ဘော်ဘီရဲ့နှလုံးသားထဲကဒဏ်ရာဒဏ်ချက်တွေကိုပြောက်အောင်ကူစားပေးနိုင်ပါလိမ့်မယ်ဟာဒါဖြင့်ခုတန်းဆိုရင်တင်းအောင်လွင့်မှတ်စုစာအုပ်ကဘော်ဘီအတွက်ဘာမှအသုံးမလိုတော့ဘူးပေါ့နော်ဒီတော့ကိုစိတ်ကိုပြန်ပေးပါလားကျွန်တော်ကအချက်ထဲတွင်ဓာတ်ခနဲစော်သွင်းလိုက်ခြင်းဖြစ်သည်သို့တော့သူကခေါင်းလေးကိုဆက်ခနဲထောင်းလိုက်ပြီး
mẹ yên bì lén đó mẹ lông lì mẹ nè chân nó à lê kì gà ta à đi lù bà lì bò bì lù chân sắp xa lại giả bì xù rò dì sao gù yù thà lè bà mà đầy bè mà xì rò mò la à đi rò cô sư gù bì ăn bì bà nó ô cô sư đi lù chân khám yù mà bà mà hô đè mà xù sao lì đuè nè bò bì gù lá bì rò nọc xe bì nì là lâu dạy đè cô sư ô no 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 đi lù dà bò mì mò hô bà vù quẹ à khu chè chè mò bà vù Bobby say bia lem yêu chết ở mặt biểu ra bà quen nó. A ku bia bia ale, Bobby di ma sao gà, lưu mù chi di bà bù. Eh? Hola, tạp hiền, Bobby a bema phuất hà. Ho, Bobby phuất hà. Hobia, bada ma lê. A yên lê jama, gong yên bèp, đêm bao cù, tê zong đa uga, tê đạo đạo nè, la khó dang u, gia ya lê đô đi. Mimi kama bia đêm bao cù, ho yong ku wè, la yak khó khan ya yên u. Bé mấy cái gì mà lưu lưu xu yu mà nên này thì ai lừa ra bố bị gà ngóc khăn này thả ra bì bên em bảo khăn này gà gù lê hà lại lê đi hả cô cho cho nó này à mà bí yu yu tí chân quen đi tập hiện bên em bảo bí mà tất đá vã à mà trôi này rồi lê bố bí hà đá đó bà giá lê nè trù trở bộ là đó à mê lê tà nhau ngàn này ra mà bố bí xe yi xe cho ông lê mà đá bà chạm ý tưởng mà mập chân này nhau đi ra đó rồi bảo bí xây miền nào đi mà à đến nhà mà tập phim về đến mà trên đó cú biểu đó rồi tu nào mà cả là đó ba đô luôn miu cả đến bảo đến bắt đây là để cái này mà phi nề ra như cô là con bảo bí cả xây xong ha lát thứ ba này bây giờ cô làm việc bên này đi đi lô luôn miu cô ngồi con nó sang ở đây nhà mình thảo cái nào này này lâu quá mình mà không bảo bí cả mà sát sát đam phim bà cái sao lại cứ cho lên? Bên em bảo bên bà cả mù, tại vì nó bắt gì, vô chỗ thà đó, ở đây là khu bảo vệ là lì. Bảo vệ, bà lại vậy, cô ở thay quần bây giờ là, hôm nay mình phiền này nè, là biểu mình nè. Bảo vệ, bây giờ là được khu xí lô ba, để mình chỉ ra màu. Ô, xem như hoa miêu đang lấy được khu, bảo vệ sinh tham mà bảo quay về trở lại lì đi. Bà đâu lưu mưu, phải ra phải ra. Là hà gù cho, đi đi chà chà cái xe nó. Tôn lẹp chà lạ xoá phiền, bà bì xe ngạ, bà đâu lưu mưu à, xoá phê lại bì nào. Bà đến bà à, phân lại dì rèn, cho ông lên đèo, đông chí đông chí phiền, bà đến bà mà, cho ông ấy là rõ đi. Dù gà lãng bê lại dì phiền, bà bì xe ngạ lãng yu bì, mẹ đàn lô, đê yu đìa phiền, yên ngôn đêm à, bài thà dì gà rõ, yê chà chì, ủ đê ủi, ô thô chì đê lô. Cô cứ cho Bobby ở đâu chứ mà số đó mà tí cái của Bobby vẫn là lại đó Bobby Bobby còn nhà xây mới cha ở trên này phan thà lại sao mà Bobby xây nhà đủ còn như ba đô lô miu cô bây giờ gì thì đủ xoay lại đi để cả cô xoay phun gì thế làm lại đó mà bây giờ ní mà giờ lấy gì đó cho nó rồi cô ngay đi cả tùy do đó đi tu cả à ở đó phiền Bobby xây này cho nó rồi à mà đến ngã đó mấy sĩ phiền, biểu đủ bia để chỉ nề lại bì. Hê, ế suy. Ha, yon lên. Hả, thì biểu bò mà lên đeo bà la. Bò bì, đù à, đù à. Bò bì xây ngã, tuân lê xoá chá nguyên yu. À ra, cô suy đẹp bè, cô bò u y lê. Ha, bò u. Hô kê, xe à cô yon lên. Bò u gà, thì đó mà, ế xê dê nè. Bí yêu bó gà xin là đó đi. Ê, mẹ nè ngà mà đuôi à là đô gia vị thân nè cho ông nè. Ê, cô cố chú mà tỏa gần lè xô bà rô quá. Ê, hốt đề quá. Thật thế, mẹ nô khu mà ạ đô của đô khá yêu giả mà bè nó. Đâu đề đồng mì phô xa đề xô. Thì có, mẹ nà xô mẹ tỏa bì. Ha, mẹ nô bè tù vô đà lè yê xuy ạ. Mẹ đà nhì à vô đề quá. Ngà đi gà, lên này đó tuyên phiên, tại bên nhì ưu chá lại bì nào. Đà bò quà, cô dùng dì dạy đuổi xô rò, đà lọc đò xe đô khá khá là bò. Bò bì, cô dì đà khuất lọc bì bà ô. Cô khá nè mà dàng nghe đè, bò bì lạ gàng mò đòn cô à dù gà dì đè, bè dạ nì mà mà dì gà. Ồ, đô khá xà lù dù lạ dì đà là cô gò dò yè, kì xà mì xì bà. Bò bì xì ngà, bò yên xô yên nè, yê chai nè mà yê đà khuất cô nghe bì lại dì đuyên.
ငတိကတုံတုံရင်ရင်ဖြင့်မော့၍ချလိုက်ပြီးနောက်ကလထိုင်တလုံးတွင်ပြစ်ချထိုင်လျက်လဝါနှစ်ဖက်နှင့်မျက်နာကိုအိုက်၍အသက်ကိုပြင်းစွာရှူရှိုက်နေလေတော့သည်ဟုကိုကိုကျော်ဘောဘီအတွက်နဲ့အခုလိုစွန့်စားခဲ့ရတာစိတ်မကောင်းပါဘူးကွယ်ဒီအုတ်ထုတ်ကြီးကိုရအောင်ကိုကိုကျော်အဖို့တော့အသက်ဆံများလှုပ်ယူရမှာပဲနော်ဘော်ဘီစိန်ကကျော်အောင်လင်းဤပကုံးကိုတယူတရနဲ့ခြင်လိုက်ပြီးကျင်နာသောလေသံနဲ့မေးနေသည်ကိုမြင်ရသောကျွန်တော်ကငတိအားမနာလိုခြင်းခြင်းပင်ဖြစ်လာလေတော့သည်ဟာဟုတ်တယ်ဟေးကျော်အောင်လင်းမင်းဒီအုတ်ထုတ်ကြီးရခဲ့ပုံပြောပြသမ်းပါအောင်ကွာဥပဒေကြီးကတော့တော်တော်ကိုရည်စရာကောင်းနေတော့မှာပဲဟေးဒီတော့မှငတိလှုပ်လှုပ်ရှားရှားပြန်ဖြစ်လာပြီးဒီလိုကွာအေးဆွေရဘော်ဘီကငါးစီရထွက်လာတော့ငါလည်းစိတ်ပြက်လက်ပြက်ဖြစ်ပြီးတော့မြို့ထဲကိုခြေဥတဲ့ရထွက်လာမိတယ်ကွ။နောက်ချိန်ခါမီဘားရှိရောက်တော့ငါသဲနှလုံးကို run နဲ့စိန်ပြက်မှဖြစ်မယ်ဆိုပြီးတော့ဘားထဲကိုဝင်လိုက်တော့ဘသူ့ကိုတွေ့လဲသိလား။ဥပဒေကြီးမဟုတ်လားကိုကိုကျော်။ဒါပေါ်ဘော်ဘီရဲ့ငတိရဇပွဲတစ်လုံးမှာအပေါဝါကိုကြောခိုင်းပြီးတော့ခက်ငုံငူကြီးထိုင်းနေလေ။ကျွန်တော်ကအဖြစ်ပြက်ကိုရုပ်ရှင်ကားတဲ့ဘွယ်မြဝါတယ်နဲ့မြင်းလာပြီတဖြင့်ဟေးကြောင်းလဲငါပြောရတယ်ကွသူ့အုပ်ထုပ်ကိုမင်းကနောက်ကနေချွတ်မှာမဟုတ်ရှေ့ကနေပြီးမှမျက်နှာကိုအုပ်တော်ဆွဲချွတ်ခဲ့တယ်မို့လားကွဒါမှမေတန်ကျော်ကအလိုက်တင်ပြုတ်ပါလာမှာဟိုးကွသူကကျွန်တော်အားအထူးဆန်းတတဝါတကောင်တစ်ဖွဲကြီးလိုက်ပြီးဟန်ကွငါအဲ့ဒီလိုမလုပ်ခဲ့ဘူးကွဘေးဘီကိုကြည့်ပြီးတော့လူလစ်တာနဲ့သူ့နောင်နာကိုခြေဖြားထောက်အောင်ပြီးတော့အသားလေးကတ်သွားတယ်။နောက်တော့မှသူ့နောင်နာကနိုင်ရမောမှာချိတ်ထားတဲ့အုတ်ထုပ်ကြီးကိုအသားဖြုတ်ပြီးတော့တချိုးတည်းလစ်ခဲ့တာပေါ့ကွ။အဲမင်းဟာဒီလိုဆိုဘယ်တရားမလဲကွ။စွန်သားကမှမပါပဲ။သူ့အဆက်ကိုချိုးချိုးနေနေပြောရမလားသဘောနဲ့ဘော်ဘီစိန်ကဆက်ဆက်နာသွားကကျွန်တော်အားကက်ကက်လန်အောင်ရန်တွေ့ပါတော့သည်။အမေခမည်းကြီးကကိုကိုကျော်ကိုဒီလိုမပြောပါနဲ့ဗျ။သူကလူလိမ်မာလို့ဒီလိုလှုပ်တာသိလားခမားကြီးလို့မဟုတ်ဘူးသူ့တုံးကပလိတယောက်စီကအုတ်ထုတ်ကိုဒီလိုနီးနဲ့အနိုင်ယူခဲ့လို့တညတော့ချုပ်ခံရပြီမှအငယ်ဥပဆက်စီမှာဒံငွေအစိတ်တောင်ဆောင်ခဲ့ရသေးတယ်မို့လားဟေးမင်းကြော်အောင်လင်းလှုပ်ပုံမျိုးကတော့ဘယ်တခုဘယ်ဘိန်းသားဖြစ်ဖြစ်လှုပ်နိုင်တာပေါ့ကွအိပ်ပျော်နေတဲ့သားကောင်ကိုနောက်ကနေတနက်နဲ့ပြစ်တတ်တဲ့အလုံးမျိုးပဲကွဒါကလူကြီးလူကောင်မပေးတာဘူးကွငါပြောတာဟုတ်တယ်မို့လားပေါ့ဦးရဲ့အဲကျွန်တော်ထင်မြင်ချက်ကိုဒီနေရာတော့မပြောနိုင်သေးဘူးဆရာဘော်ဘီကထောင်းငနဲ့ဖြစ်သွားကဟိုခမားကြီးဟာအမကလေးတေလီအလုံးမျိုးဗျအခုတော့ကြည့်ပါလားမင်းကလေးတယောက်မရှိတော့အခန်းထဲကိုတိတ်တိတ်ခိုးဝင်လို့ဝင်နေဒီတော့မှကြော်အောင်လဲမှာအိယာမလန့်လို့သေးအလားဆက်ခနဲ့တွန့်သွားပြီအေးဟုတ်တယ်မင်းတို့ဘာကိစ္စနဲ့ဒီထဲရောက်နေကြတာလဲကျွန်တော်ကဘော်ဘီစိတ်ကိုခတ်ထန်ထန်ကြည့်လိုက်ပြီးကဲဘော်ဘီကိုတို့ကဘာကိစ္စနဲ့လာတယ်ဆိုတာမင်းသိဆုံးမဟုတ်လားဒီတော့မှပဲဘော်ဘီစိတ်မျက်နှာလေးမှာသူ့အပြစ်ကိုအခုမှနောက်တားရလိုက်သူကဲ့သို့ချက်ချင်းပြောင်းလဲသွားပြီဟိုဟုတ်တာပဲကိုကိုကျော်ကိုအဲ့ဒီကြောင့်ဘော်ဘီကမပြောရသေးဘူးကိုစေတို့ကဘော်ဘီစီကနေစာအုပ်တော့ငှားအောင်လာကြတာလေဒါတဲ့ကိုဆွေရလေကိုကိုကျော်နဲ့ဘော်ဘီတို့လက်ထပ်နိုင်မှုအတွက်ကိုကိုကျော်လက်ထက်ကိုဟိုကင်းဝင်မင်းကြီးကိုယ့်ရဲ့ကိုမရောက်ရအောင်ကူညီမလို့တဲ့ကျော်အောင်လင်းရဲ့မျက်နှာမှာရုပ်ချီးဝင်းလက်သွားကဟာဟုတ်လားအေးဆွေမင်းငါ့ကိုအဲ့ဒီကင်းဝင်မင်းကြီးကိုယ့်ရဲ့ကိုရောက်အောင်ခိုးပေးမလို့လားတကယ်လားအေးဆွေတကယ်ပါကိုကိုကျော်ရဲ့ကိုဆွေခုနကပဲဘော်ဘီကိုဂရီပေးပြီးပြီသိလားအေးဒီလိုဆိုရင်တော့ကိုကမင်းကိုနှာခေါင်းမှာတစ်ချက်ထိုးရမှာကိုလဲမင်းဟာကြည်ကြည်နက်နက်နဲ့ခွင့်ပြုမှာပဲမဟုတ်လားအေးဆွေ။အိုးခွင့်ပြုမှာပေါ့ကိုကျော်ရဲ့ခက်ခဲ့ပြီကျွန်တော်ကဘာမှပြမဖြေနိုင်အောင်ငတိမလေးကသူ့အဆက်ကိုရေပက်မဝင်နိုင်လောက်အောင်ပိတ်၍ပြောကြည့်တော့သည်။တဘာဝကြအောင်ဆိုပြီးနှာခေါင်းကိုတောင်တစ်ချက်အထိုးခံရအောင်မတဲ့ခွေးမသားကလည်းအဟုတ်ကြီးမှတ်ကရက်ရွေပင်ပေးနေသေး၏။ဟုတ်တယ်အေးဆွေရမင်းတို့ငါဒီလိုတော့မလုပ်ချင်ပါဘူး။ဒါပေမဲ့တခုဖမ်းတဲ့နေရာမှာနည်းနည်းပါးပါးလေးဟိုသွေးထက်တန်ရုပ်ဖြစ်ပြီးတော့သွေးသားသွေးနာလေးတွေမြင်ရမှသဘာဝကျမှာမဟုတ်ပါကွာဒါတော့မင်းအနာခံနိုင်ပါလေနော်ခံနိုင်တာပေါ့ကိုကျော်ရဲ့အစီအစဉ်ကဘယ်တော့စမလဲအေးဆွေ
အခုညပဲလုံမယ်လို့ကိုကိုဆွေရသဘောတူပြီးပြီကိုကိုကျော်အစီအစဉ်တောင်ဘောဘီကိုပြော့ပြပြီးပြီသိလားအခုည12နာရီတိတိမှာကိုကိုကျော်ကခြံထဲကစောင့်နေုံပဲအဲ့ဒီခါမှာကိုဆွေရကင်းဝင်မင်းကြီးရဲ့ကိုယ်ကိုအိမ်ပေါ်ကနေယူပြီးတော့လာပေးမယ်ဒီတော့မှကိုကိုကျော်ကသူ့ကိုတစ်ချက်ထိုးလိုက်ပြီးမှနောက်မှတခုလက်ကကိုယ်ကိုလှူလာရတဲ့သဘောနဲ့ဦးကြီးဆက်ကိုလာဖို့ရုံပဲမဟုတ်လားကိုဆွေနော်ကဲကိုကိုကျော်ဒီမှာအကြရှင်နေလို့မဖြစ်ဘူးတယောက်ယောက်ကတွေ့သွားရင်ခက်ကုန်မှာအေးဒါဖြစ်ရင်သွားပြီပေါ့ဗျသွားတော့ဒါလင်းအေးတက်တာပေါ့ဗျဟေးဟေးကြောက်အောင်လဲနေအောင်ဟာခဏကျွန်တော်ကတခုခုပြောမိလို့တော့ဘော်ဘီစိန်ကအလင်းအမြန်ကြားဖြတ်ပြီးသူငတိအားတွန့်လွှတ်လျက်အိုးကိုဆွေကိုကိုကျော်ကသိကြလို့မဖြစ်တော့ဘူးလူတွေတွေ့ကုန်မယ်သွားတော့ကိုကိုကျော်ည12နာရီတိတိနော်အေးသွားမယ်ပေါ့ဗျတက်တာငတိပဒင်းပေါင်းမှကြော်တက်ကမှောင်စားပြုတ်နေသောခြံကြီးတဲ့သို့သူထောင်ထားခဲ့သောရေနံတုတ်သည့်ဝါလီကားမှဆင်းသွားတော်သည်ဘော်ဘီစိန်မှလည်းသူငတိကြီးခြံထဲမှရှော့ရှော့ရှူရှူထွက်သွားနိုင်ရန်အကူအညီပေးရတဲ့တကားပေါက်နာမှပြေးထွက်ပြီးခြံထဲသို့ဆင်းသွားတော်၏ကံငယ်ကျွန်တော်တို့နှစ်ယောက်ထဲကြံခဲ့တော်သည်ဟုတ်ဘို့ဆရာတကယ်ဆိုစဉ်းစားကြည့်ပါမိတ်ဆွေဘော်ဘီစိတ်လိုဘာမှညာမှမသိတစွထိုးယူဘောဘောကောင်မလေးကဘလို့ပဲပြောသေးအောင်တော့သူ့ဆက်ကြောအောင်လင်းလိုအတွေ့အကြုံများပြားလာတဲ့နိုင်ငံရေးသမားကြီးမျိုးကသူတို့မိတ်ဆွေကောင်ကျွန်တော်လိုလူတစ်ယောက်ကိုသူတို့ကောင်းသားရေးတစ်ခုသာကြည့်ပြီးအခုလိုအချင်းကျက်ကြောက်တဲ့သူဆွဲချဖို့တော့မသင့်ပါတကယ်တော့တင်းအောင်လင်းစာအုပ်လက်ဝဲပိုက်ပြီးကျွန်တော်အားအကြက်ကင်ခိုင်းနေသည့်ဘော်ဘီစိန်အကြံစီကိုဒီကောင်ကြီးကပါသဘောတူနေ၍ဖြစ်ရပေမည်။အင်းနိုင်ငံရေးသမားမှရင်ဘယ်ကောင်မှမကောင်းပါလားနော်။ကို့အချစ်ဆုံးမိတ်ဆွေကိုတောင်ချမ်းသာမပေးဘူး။ဆရာဘော်ဘီစိန်ပြောသလိုလုပ်မယ်လို့ဆုံးဖြတ်ချက်ချလိုက်ပြီလားဆရာ။ဒါပေါ့ပေါ့ဦးရာတငယ်ချင်းအတွက်ကတော့ဘယ်ကူညီမျိုးမဆိုအနစ်နာခံလို့တတ်တဲ့ငါလိုလူတွေကတော့ဒီလိုပဲလုပ်ရမှာပေါ့ကွာ။ကျွန်တော်စိတ်ထင်ဖြင့်ဆရာဒီလိုသူတို့ကိုကူညီရတဲ့အကြောင်းရင်းကိုကိုကျော်အောင်လင်းသာသိရင်တော့လက်ခံလိုက်မယ်မထင်ဘူးဆရာ။ဟေးဘာကြောင့်လဲကွာ။ဆရာကိုအကြက်ကင်ပြီးမှယူရတဲ့အကူအညီမျိုးကျော်အောင်လင်းလိုနိုင်ငံရေးသမားတယောက်ကမင်းနည်းနဲ့မှလက်ခံလိုက်မယ်မဟုတ်ဘူးဆရာ။ဟေးမင်းကအဲ့ဒီလိုပဲထင်သလားဘောဦးရ။အကြောင်းရှိပါတယ်ဆရာ။ဆရာသတိမထားမိလိုက်လို့ပါ။စောစောကကိုကျော်အောင်လင်းကကျွန်တော်တို့နှစ်ယောက်ကိုမတင်ငါဖြစ်ပြီးတော့ဒီခန်းထဲမှာဘာလို့လာတာလဲလို့မေးတော့ဘော်ဘီစိန်ကအဖြစ်မှန်ကိုထုတ်မပြောခဲ့တာဆရာသတိထားပြီးတော့သူ့မျက်နှာကိုအကဲခတ်ကြည့်မိသလားဆရာဟမ်အကဲခတ်တော့လဲဘာထူးမှမဟုတ်တော့ကွာဒီကောင်မလေးရဲ့မျက်နှာကိုငါဘယ်တော့မှမအောင်အကဲခတ်နိုင်ခဲ့တာမဟုတ်ဘူးပေါ့ဦးရကျွန်တော်အမြင်တော့ဘော်ဘီစိန်ကကိုကျော်လင်းကိုဒီစာအုပ်အကြောင်းသိသွားမှာဘူးသိပြီးစိုးရိမ်နေဝင်ရတယ်ဆရာသူလူကြောင့်သူတိပိသားဖြစ်လို့နေမှာပေါ့ဟာဘောမင်းပြောတာဟုတ်တယ်ဟေးထိုအခိုက်မှာပင်ပီတီလျန်သောဂျင်းနက်ဖွယ်မျက်နှာလေးနဲ့တခိခိဘိုက်ကိုနှိပ်လက်ရေမောရင်းဘော်ဘီစိန်အခန်းထဲသို့ပြန်လာသည်တိတ်ရည်ရကောင်းတာပဲဗျကိုကိုကျော်ရေလေသူထောင်ထားတဲ့ဝါလီကဆင်းလိုက်ရင်နဲ့ခြေချော်ပြီးတော့အောက်ကိုပြုတ်ကြလို့ပေါ့ဘာမှတော့မဖြစ်ပါဘူးကိုယ့်ရောကာယနဲ့ဖုတ်တွေ့လူလို့ပေါ့ကိုကိုကျော်နဲ့ဒါပဲနော်ခမကြီးဒီညလုတ်ပေးရမှာပဲအစီအစဉ်တွေလည်းပြောပြီးပြီမို့လားဒီမဲ့ပေါ်ပြီကျွန်တော်ဤအေးတိအေးဆက်မာကြောလာတော့တန်ကိုကြားလိုက်ရသဖြင့်တငယ်မမှာတွန့်ငန်နေဖြစ်ပြီးကျွန်တော်အားတစ်ချက်ကြည့်လိုက်သေးသည်နောက်မှဘာမှမဖြစ်သလိုပေါ်တီးပေါ်စားဖြင့်မျက်စိတစ်ဖက်လွှဲလိုက်ပြီးနောက်ကျွန်တော်အားထူးဆန်းစွာပြန်ကြည့်နေ၏အမ်မတ်စုစာအုပ်ကြောင့်ကိုကပြောရအောင်မဲကွသူမျက်နာလေးမှာရုပ်ချီးတင်းမာတော့ကကျွန်တော်အားနားမလဲသလိုနဲ့ကြည်လိုက်သည်သူစိတ်ထဲမှာတော့ကျွန်တော်ကိုယခုတိုင်သူဤတန်ပိုက်ကွန်ထဲတွင်ချုံနှောင်ထားသည်ဟုထင်မှတ်နေပုံရ၏မိတ်ဆွေများခင်ဗျာကျွန်တော်ရဲ့တင်ဆက်မှုလေးကိုဒီနေရာမှာခਿੱတခဏရန်နာခွင့်ပြုပါခင်ဗျာဆက်လက်ပြီးဖတ်ပြပေးမယ်မခင်နေစီဟာသဝတ္ထုကြီးအပိုင်း၅ကိုစ
ဆက်လက်စောင့်မျှော်နားဆင်ပေးကြပါအောင်ခင်ဗျာဗီဒီယိုလေးကိုဆုံးထိနားဆင်ပေးခဲ့တဲ့အတွက်မိတ်ဆွေများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာစွာနဲ့ရှင်ပြုံးနိုင်ကြပါစေခင်ဗျာ